Welcome to the Voice of America in Burmese. 민글라나 느낌학냐 도라시냐 출란 챠미자바세 유 아메리칸 타미야마바이 시시엔 2017 쿠니 줄라이가 30에 테네나 니미네페 시시엔이고 메네 6나리 아니 9나리 티 라이노비타 24 40 51도가니 다이아이 톨르니바비 유의 페이스북 사메나 피데 유의 바미스 뉴스 말레 체네 드비니 나세나냐바레 크냐 저는 사무위 박냐 구미나킨 시시니고 다워유 데셋비바메 민글라바신 치마가 키뮤타바 디미나킨 데셋메고 쿠쵸쵸 땡네두 진냐비마바 캄보디아 나이가마 쉐카오베고 테닝르니가 쳔바지비 레시 아나야 파티베 아나야보 먀니바레 아메리칸네 멕시코 한나이간 자가 네세 드다인 티사오포트 쪼쪼가 얀봉괴 쳔마빈 아수와 얀디아리 쳔도아오 로메로 타마라 쳔마 쳔쳔레바레 미얀마나이간 달로 예쥬무 쵸앙 테송두가 세요 쳔마네 시니바비 디로 투자레 드딘레니 쳔마와 쿠사모니 오케이 고마워 크냐 디미나킨 에루 드딘니 나신야비 자 나신야메 테마 솔루시엔 디그니 မြန်မာနိုင်ငံရဲ့တရားစီရင်ကဏ္ဍမှာဖြစ်ပျက်နေတဲ့အခြေအနေတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဘဝမှာဆက်သွယ်လုံးဝမကြားတဲ့တရားဥပဒေနဲ့ရှားနေတာဒါတွေကလုံးဝမဖြစ်ဘူးအမှုလိုက်ခဲ့တာနဲ့ကောင်းမနေဘရားတို့အမေတို့ခန့်ကြဘူးဒါတွေကတော့ဒါကတော့နိုင်ငံတော်သမ္မတဦးဝင်းမြင့်ကဝေဖန်ပြောဆိုသွားတာပဲဖြစ်ပါတယ်သမ္မတရဲ့ပြင်းထန်တဲ့သတိပေးချက်တွေနဲ့ပတ်သက်လို့ရှု
တက်မှုနဲ့အတူမြန်မာနိုင်ငံရဲ့သတင်းလုံငန်းပြောင်းလဲနေမှုရဲ့အခြေအနေကောင်းကျိုးဆိုးကျိုးတွေကိုဆွေးနွေးထားတဲ့မြန်မာအရေးတွဲဆောင်ဆွေးနွေးမင်းများကအစီအစဉ်မြန်မာပြည်ကပေးစာကဏ္ဍနဲ့သတင်းစာဆရာဦးစီသူအောင်မြင့်ရဲ့ပြည်တွင်းသုံးသက်ချက်ကမ္ဘာတစ်လွှားထူးခြားစံပြသတင်းများစတဲ့ကဏ္ဍတွေကိုတင်ဆက်ပေးမှာပါ။အရင်ဆုံးတော့နောက်ဆုံးရနိုင်ငံတကာသတင်းတွေကိုဒေါက်ခင်မျိုးတက်နဲ့ကိုချော်ချော်သိန်းတို့ကတင်ပြပေးကြပါလိမ့်မယ်ခင်ဗျာ။ကမ္ဘောဒီးယားနိုင်ငံမှာတနင်္လာနေ့ကရွေးကောက်ပွဲအတွက်ပြည်သူတွေမဲပေးခဲ့ကြပါတယ်။ဒါဟာခမာနီအစိုးရပြုတ်ကြပြီးတဲ့နောက်ပိုင်း6ကြိမ်မြောက်ကျင်းပတဲ့ရွေးကောက်ပွဲပါ။ဒီရွေးကောက်ပွဲမှာအလားအလာရှိတဲ့အတိုက်ခံပါတီကိုဝင်ပြီးပြိုင်လို့မရအောင်လုပ်ထားတဲ့အတွက်ဒါဟာနိုင်ငံကိုနှစ်ပေါင်း30ကျော်အုပ်ချုပ်လာတဲ့ဝန်ကြီးချုပ်ဟွန်ဆန်းကိုဆက်ပြီးအုပ်ချုပ်နိုင်မှုအတွက်အထောက်အကူဖြစ်စေမှာပါ။အထွေထွေရွေးကောက်ပွဲမဲပေးမှုပြီးဆုံးသွားပြီဖြစ်ပြီးရွေးကောက်ပွဲတာဝန်ရှိသူတွေကမဲရလတ်တွေကိုစတင်ရေးတွက်နေကြပါပြီ။ရွေးကောက်ပွဲလုပ်ငန်းစဉ်တစ်ချောင်းလုံးအခွင့်အရေးတွေကမမျှမတမှုတွေအများပြားရှိနေပါတယ်။ပြီးခဲ့တဲ့နှစ်ကုန်ပိုင်းလောက်တုန်းကတခုတည်းသောအလားအလာရှိတဲ့အတိုက်ခံ CNRP ကမ္ဘောဒီးယားအမျိုးသားကယ်တင်ရေးပါတီကိုဖျက်သိမ်းလိုက်ပြီးနောက်မှာလက်ရှိအာဏာရကမ္ဘောဒီးယားပြည်သူပါတီ CPP ကထောက်ခံမဲအပြတ်တမ်းနဲ့အနိုင်ရဖို့တည်ကြနေပါတယ်။အတိုက်ခံ CNRP ဖျက်သိမ်းမှုကြောင့်ရွေးကောက်ပွဲပေါ်မှာထိခိုက်နေရတဲ့အထက်ပြီးခဲ့တဲ့သတင်းပတ်ကုံမှာအစိုးရကဝေဖန်တဲ့တရင်ဝက်ဘ်ဆိုက်တရားစင်ကျော်ကိုအစိုးရကရုတ်တရက်ပိတ်ပစ်လိုက်တဲ့အတွက်ရွေးကောက်ပွဲပေါ်မှာအများယုံကြည်လက်ခံမှုပို့ပြီးထိခိုက်စေပါတယ်။ကမ္ဘောဒီးယားရွေးကောက်ပွဲဥရေရရွေးကောက်ပွဲမှာတိုင်ငင်တဲ့နဲ့ရွေးကောက်ပွဲရဲ့အတွင်းစုစုပေါင်း48နိုင်အတွင်းစီးရုံလှုပ်ရှားမှုတွေကိုတားမြစ်ထားပါတယ်။ဒီတားမြစ်ချက်တွေကိုအစိုးရကအသုံးပြုပြီး VOA ခမာဘာသာအစီအစဉ်ဝက်ဘ်ဆိုက်ပါဝင်တရင်ဝက်ဘ်ဆိုက်15ခုကိုပြီးခဲ့တဲ့တရင်ပတ်ကုံမှာပဲပိတ်ပင်ပစ်ခဲ့တာပါ။ဒါပေမဲ့အစိုးရလှူလာတဲ့တရင်ဝက်ဘ်ဆိုက်တွေကိုတော့ဆက်ပြီးတော့ဖွင့်ပေးထားပါတယ်။ဇင်ဘာဝေသမ္မတဟွန်ရောဘတ်မူဂါဘီကတနင်္လာနေ့ကျင်းပမဲ့ရွေးကောက်ပွဲမှာသူတည်ထောင်ထားတဲ့ ZANU PF ပါတီအတွက်မဲမပေးနိုင်ဘူးလို့တနင်္လာနေ့ကဥပဒေပြောဆိုလိုက်ပါတယ်။အခုရွေးကောက်ပွဲဟာ ZANU PF ပါတီအကြီးအကဲဖြစ်မူဂါဘီရွေးကောက်ပွဲဝင်ခွင့်မရတဲ့38နှစ်တွင်ပထမဆုံးရွေးကောက်ပွဲဖြစ်ပါတယ်။အသက်94နှစ်အရွယ်မူဂါဘီဟာစစ်တပ်ရဲ့ဗီယာဘေးမှုကြောင့်ပြီးခဲ့တဲ့နိုဝင်ဘာလကရာထူးကနှုတ်ထွက်ခဲ့ရပါတယ်။ပါတီဒုတိယအကြီးအကဲဖြစ်နှစ်ပေါင်းများစွာသူ့လက်အောက်ကလှုပ်လာတဲ့အသက်95နှစ်အရွယ် MSN မနဂါကွာကသူ့နေရာမှာဆက်ခံပြီးအခုသမ္မတရွေးကောက်ပွဲမှာဝင်ပြိုင်ပါတယ်။မစ္စတာမူဂါဘီကသူ့နေထိုင်တဲ့ဟာရရဲမြို့လူချမ်းသာရပ်ကွက်က Blue Roof ဆိုတဲ့နေအိမ်ကိုတရင်တော်တွေကိုဖိတ်ခေါ်ပြီးကျွန်တော်ကိုဘေးဒုက္ခပေးခဲ့သူတွေကိုကျွန်တော်မဲမပေးနိုင်ပါဘူးလို့ပြောပါတယ်။သူဟာစကားပြောနှေးပေမဲ့နှစ်နာရီကျော်ကြာအဆုံးပြတ်ပြောဆိုချိန်တွင်ရိမ့်ဟန်ပြီးချက်ချလာတဲ့ခန္ဓာကိုယ်ကိုထိမ့်ဖို့ကြားပုံတွေရိုက်နှိပ်ထားတဲ့ခေါင်းအုံးတွေနဲ့သူ့ရဲ့လက်တော်တူကခုခုပေးရပါတယ်။ဇင်ဘာဝေသမ္မတရွေးကောက်ပွဲမှာကိုယ်စလေလောင်း23ဦးဝင်ပြိုင်မှာဖြစ်ပေမဲ့လက်တွေမှာတော့ကိုယ်စလေလောင်း2ဦးအကြပြိုင်တာပဲဖြစ်သွားမှာပါ။အဲလူတွေကတော့လက်ရှိသမ္မတမနင်္ဂါကွာနဲ့အကြီးမားဆုံးအတိုက်ခံပါတီရဲ့ခေါင်းဆောင်တင်အသက်40ရွယ်နယ်ဆန်ချမ်ပီဆာတို့ပဲဖြစ်ပါတယ်။ American နိုင်ငံနဲ့တရားဝင်ဝင်ရောက်မှုတွေရပ်ဆိုင်းသွားစေဖို့ American နဲ့ Mexico နှစ်နိုင်ငံနယ်ဆက်တစ်ချက်ဒတိုင်းတိဆောက်ရေးအတွက်လွှတ်တော်ကရန်မုံကွင်းချမပေးရင်အစိုးရရန်တရားရပ်ဆိုင်းတော့အောင်လုပ်မယ်လို့သမ္မတ Trump က
ဒီနေ့မှာချိန်ချောက်လိုက်ပါတယ်အတိုက်ခံဒီမိုကရက်တစ်ပါတီဝင်တွေအနေနဲ့20%တိုင်းတိဆောက်ရေးပါဝင်20%လုံခြုံရေးနဲ့လူမှုကြီးကြပ်ရေးဆိုင်ရာမူဝါဒပြောင်းလဲထောက်ခံမှုပေးဖို့လိုအပ်တယ်လို့သမ္မတထရမ့်ကပြောပါတယ်ဒါပေမဲ့အတိုက်ခံဒီမိုကရက်တစ်ပါတီဝင်တွေနဲ့အတူအများစုအမတ်တွေဖြစ်တဲ့ ရွေးကောက်ပွဲမဲဆွယ်ပွဲမှာဒီ40%တန်ကန်ရေးအတွက်တောင်းဆိုတာဖြစ်ပြီးဒီအတွက်ကုန်ကျစရိတ်ကဒေါ်လာဘီလျံ20ကျော်ကုန်ကျနိုင်တာပါဒါပေမဲ့လှစ်တော်က 40 လုံခြုံရေးနဲ့ပတ်သက်ပြီးနောက်ထပ်ဆောင်ွယ်ဖြစ်ဒေါ်လာ1.5ဘီလျံနဲ့ချက်ထားပေးတာဖြစ်ပါတယ် ဒီကနေ့သုံးလပတ်မှာစန်ဂျင်တင်ထားတဲ့အမေရိကန်စီးပွားရေးဖွံ့ဖြိုးတိုးတက်မှုနှုန်း40%အကဲနှုန်းဟာလာမယ့်လတွေအတွင်းမှာလည်းဆက်ရှိနေမယ်လို့သမ္မတအင်ပီရိုစီးပွားရေးကြံပေးလယ်ရီကတ်လိုးကတနင်္ဂနွေနေ့မှာပြောပါတယ်။ဒီကြားလိုတဲ့စီးပွားရေးပညာရှင်တွေကတော့ဒီပေါ်တန်ရရှိထားချိန်မှာပဲအခုလိုပြောလိုက်တာပါ။ကောင်းမွန်တဲ့အခြေအနေတွေအများကြီးရှိနေပါတယ်လို့ကတ်လိုးက CNN သတင်းဌာနကိုပြောပါတယ်။သမ္မတဒေါ်နယ်ထရမ့်ကဥမာအားဖြင့်အခွန်နှုန်းထားလျှော့ချတာစီကံသတ်မှတ်ချက်တွေပြန်ရုပ်တာနဲ့တူကုန်သွယ်ရေးဆိုင်ရာပြင်ပြောင်းလဲမှုတွေလှုံ့ဆော်တာကနေအကျိုးဖြစ်လာတယ်လို့ကျွန်တော်ထင်ပါတယ်။စီးပွားရေးခြေခံတွေကတိတ်ကိုကောင်းနေပါတယ်လို့ကတ်လူးကပြောပါတယ်။ဒါပြင်စီးပွားရေးလုပ်ငန်းတွေမှာယင်းညှို့နှံမှုသုံးဆွဲတာကတကယ်ကိုတိုးတက်နေပါတယ်။ဒါဟာထုတ်ကု
ဲ့ကြေညာထားတာပါ VOA American တမနက်ဖက်မြန်မာဘာသာအစီအစဉ်တွေကိုမနက်6နာရီကနေပြီးတော့9နာရီထိတိုင်းဒိုမီတာ32 kHz 9335တိုင်းဒိုမီတာ40 kHz 9633ညာတိုင်းဒိုမီတာ48 kHz 6753ညာနဲ့ဒုတိယနာရီဘက်မှာတိုင်းလက်မီတာ190 kHz 1505တို့ကနေထုတ်လွှင့်ပေးနေပါတယ်။မနေ့7နာရီကနေ9နာရီထိပြန်လည်ထုတ်လွှင့်ချက်ကိုတော့တိုင်းဒိုမီတာ20 25 32တို့ကနေဖမ်းယူနိုင်ပါတယ်။ VOA American တိုင်းကမနေ့ခင်းသတင်းတွေကိုဆက်လက်ကြီးညာနေပါတယ်။မြန်မာနိုင်ငံတောင်မုတ်တုံမှုကြောင့်နှစ်ပေါင်း50ကျော်အတွင်းမကြုံစဘူးမြည်ကြီးတဲ့ဒဏ်ကိုခံနေကြရပြီးအခုချိန်ထိတေဆုံးသူ10ဦးတဲ့မနေ့ရှိတယ်လို့ထောင်ပေါင်းများစွာဥယျာဉ်ဆန့်ကွာဘဲလို့သာရွှေ့ပြောင်းနေထိုင်ရတယ်လို့အစိုးရတာဝန်ရှိသူတွေပြောကြားချက်ကိုကိုးကားပြီးသတင်းတွေမှာဖော်ပြပါတယ်။လက်ရှိမှာအေယာဝတီတန်လွင်စစ်တောင်းရွှေကျန်မြစ်ပဲခူးဘီးလင်းနိုင်တုံးမြစ်ငဝင်မြစ်တွေဟာစွန့်ရင်မှအထက်ကိုကျော်နေပြီးဒါဟာနှစ်ပေါင်း52နှစ်အတွင်းမှာအမြင့်ဆုံးဖြစ်တယ်လို့မိုးစလာညွှန်ကြားမှုချုပ်က VOA ကိုပြောပါတယ်။မွန်ပြည်နယ်ကင်းပြည်နယ်ပဲခူးတိုင်းပတ်ဝန်းကျင်နယ်တိုင်းတချို့မှာကားလမ်းတွေရေလွှမ်းနေပြီးအဆက်အသွယ်ပြတ်တောက်နေတဲ့အတွက်အရေးပေါ်အကူအညီတွေတက်အခက်အခဲတွေရင်ဆိုင်နေရပြီးခုရက်ပိုင်းတွင်မှာပဲမုတ်တုံတွေကပိုးပြီးအားကောင်းလာမယ့်အနေအထားလည်းရှိနေတာပါ။လူမှုဝန်ထမ်းကျန်းစိမ်းနဲ့ပြည်내နေရာချက်တိုင်းဝန်ကြီးဒေါက်တာဝင်းမြတ်အေးကတော့မြေကြီးပြီးရေတိုက်စားမှုကြောင့်မြေပြိုမဲ့အန္တရာယ်ရှိနိုင်တဲ့ဒေတာတွေကဒေတာကန်တွေကိုသတိပေးနေကြောင်းနဲ့တာဝန်ရှိသူတွေအရေးပေါ်ပြောင်းရွှေ့ခိုင်းပေါ့ပေါ့ဆဆသဘောမထားဘဲလိုက်နာကြဖို့မှာကြားလိုက်ပါတယ်။အခုချိန်ထိတေဆုံးလာသူအနည်းဆုံး10ဦးရှိနေပြီ။အဝင်ရွှေ့ပြောင်းရသူပေါင်းက9,400ကျော်နေပြီလို့လူကယ်ပြန်ဝန်ကြီးဌာနအရာရှိသူကပြောကြောင်း AFP သတင်းမှာဖော်ပြပါတယ်။ဒါပြင်နေအတော်များများမှာအဝင်ဆန့်ခွာပြောင်းရွှေ့ဖို့ကြီးညာချက်တွေထုတ်ပြန်ထားပြီးမြန်မာနိုင်ငံတောင်ပိုင်းအရှေ့ပိုင်းနဲ့အလယ်ပိုင်းဒေသတွေမှာရေပြီးဒုက္ခတဲ့စခန်း163ခုဖွင့်လှစ်ဆောင်ရွက်ပေးနေတယ်လို့ပြောကြောင်းလည်းဖော်ပြပါတယ်။မြန်မာနိုင်ငံမှာ2015ဖြစ်ပေါ်တဲ့ရေကြီးရေရှမ်းမှုကြောင့်လူပေါင်း100ကျော်တေဆုံးခဲ့ပြီးသိန်းနဲ့ချီရေဘေးရှောင်ခဲ့ရတယ်လို့ရာသီဥတုထံအဆိုအဝါဆုံးခံတဲ့နိုင်ငံဆင်းတဲ့မှာမြန်မာနိုင်ငံကိုထည့်သွင်းသတ်မှတ်တာခံခဲ့ရပါတယ်။နိုင်ငံတော်သမ္မတဦးဝင်းမြင့်ဟာဇူလိုင်လ28ရက်နေ့29ရက်နေ့တွေကပဲခူးတိုင်းနဲ့ရန်ကုန်တိုင်းတို့မှာတိုင်းစင်တောင်းဝန်ရှိသူအစဉ်စဉ်နဲ့တွေ့ဆုံပြီးတရားရေးပိုင်လွှတ်တော်ပိုင်ဥချုပ်ရေးပိုင်ကိစ္စရပ်တွေနဲ့ပတ်သက်လို့ပြောဆိုပါတယ်။အဲဒီတွေ့ဆုံပွဲတွေကိုပုဂ္ဂလိကသတင်းမီဒီယာတွေတက်ရောက်သတင်းယူခွင့်မရပါဘူးမလဲ။အထူးသဖြင့် Facebook လူမှုဆက်သွယ်ရေးကွန်ရက်မှာတက်လာတဲ့ဗီဒီယိုတွေအရမန်တိုင်း3ရက်ရဲ့လက်ရှိအားနည်းချက်တွေလွှတ်တော်အမတ်တွေတရားရေးဘိုင်းနဲ့ဥချုပ်ရေးဘိုင်းကတာဝန်ရှိသူတွေရဲ့ပြောဆိုလှုံ့ဆော်မှုမှားယွင်းအားနည်းလွဲချော်ချက်တွေကိုသမ္မတဦးဝင်းမြင့်ကအထူးထောက်ပြဝေဖန်ပြောဆိုတာတွေတွေ့ရပါတယ်။အဲဒီထဲမှာမှနှစ်နေရာစလုံးမှာပိုပြီးအလေးထားပြောသွားတာကတော့တရားစီရင်ရေးဘိုင်းနဲ့ပတ်သက်တာတွေပါ။ဘကိုးတိုင်းမှာပြောသွားတဲ့အထဲကျွန်တော်တို့ဘုရားမှာတစ်စလုံးကမကြားတဲ့တရားရုံးအမိန့်တွေလည်းကြားနေရတယ်။ဒါတွေကလုံးဝမဖြစ်သင့်ဘူးလို့ထည့်ပြောသွားတာတွေ့ရပါတယ်။ရန်ကုန်တိုင်းမှာပြောသွားတဲ့အထဲမှာတော့ပြည်သူတွေစိတ်ဝင်စားနေကြတဲ့အဲ့လိုအခြေအနေမျိုးမှာထုတ်ရမယ်အဖြစ်အခက်အခဲဖြစ်တဲ့အခါကျတော့နာဝေမျက်စိဝေပြည်သူတွေသွေးအေးပြီးတော့မေးမေးပျော့ပျော့ဖြစ်တဲ့အခြေအနေမျိုးမှာအဖြစ်ထုတ်ကျင်တဲ့ဟာမျိုးဆိုရင်ကျွန်တော်တို့ရှေ့နေလူလည်းပါပါတယ်ဥပဒေရရှိလူလည်းပါပါတယ်တရားရုံးဆိုင်ရာတာဝန်ရှိသူတွေလည်းပါပါတယ်တရားနဲ့တရားနားလည်မှုလေးတွေနဲ့အဲ့ဒီအမှုတွေကိုအချိန်ဆွဲကြပါတယ်လို့ထည့်ပြောသွားပါတယ်ဒီအကြောင်းသတင်းလောက်ကိုသတင်းတွေပြီးမှနားဆင်ရပါမယ်ခင်ဗျာ
အလောက်ကနေအငင်းစားယူခွင့်ရှိတဲ့အသက်ကန့်သက်ချက်ကိုတိုးဖို့အတွက်အဆုပ်ပြုချက်ကိုတနင်္လာနေ့ကရုရှားနိုင်ငံမော်စကိုမြို့လယ်ကမှထောင်ပေါင်းများစွာစစ်ဝေးပြီးဆန္ဒပြခဲ့ကြပါတယ်လူလူထောက်ခံမှုကြားဆင်းနေတဲ့ရုရှားသမ္မတဗလာဒီမီယာပူတင်ကိုဝေဖန်တဲ့ကြွေးကြော်တန်တွေကို အော်ဟစ်ပြီးတော့ဆန္ဒပြကြတာပါအတိုင်းခံလေဘရယ်ပါတီကဥဆောင်တဲ့လူစုလူဝေးဆန္ဒပြပွဲပါသမ္မတပူတင်ကိုဆန့်ကျင်သူတွေအစိုးရဆန့်ကျင်သူတွေကြွေးကြော်လေးရှိတယ်ရှိတယ်ပူတင်ဟာတခိုးဖြစ်တဲ့ဇာပယံတွေနဲ့အတူကြဆုံးပါစေဆိုတဲ့ကြွေးကြော်တန်တွေကိုအော်ဟစ်ခဲ့ကြတာပါအလောက်ကအနားယူတဲ့အငင်းစားအသက်အရွယ်အတွက်အဆုပ်ပြုချက်ဟာမတ်စလာကမှပြန်ပြီးအရွေးကောက်ခံတဲ့သမ္မတပူတင်အတွက
ပြည်ချင်းရခဲ့တာဖြစ်ပြီးအဲ့ဒီအချိန်တွေကစပြီးရုရှားနိုင်ငံတလောကန့်ကွက်ဆန္ဒပြမှုတွေဖြစ်နေတာပါဒီပြတ်ထမ်းချက်ဥရင်မူချန်ကိုကန့်ကွက်သူကကိုးဆယ်ရာခိုင်နှုန်းကျော်ပါတယ်ထောင်ချနေတဲ့ပါကစ္စတန်သမ္မတဟောက်နဝါစရီဖာအရင်ထောင်ထဲမှာနှုံယောဂါပေါ်လာတဲ့တွေ့သူကိုတရားချုပ်ထားတဲ့ထောင်တိုက်ခံကနေအစ္စလာမ်မဘတ်မြို့တော်ကစေဝန်ကြီးကိုရွှေ့လိုက်တယ်လို့တာဝန်ရှိသူတွ
ဖြစ် နေ တာ တွေ့ တဲ့ အတွက် စေယုံ ကို ရှင်း ပြောင်း ပူ တာ နေ တာ ပါ ခင်ဗျာ နောက်ဆုံး ရ မြန်မာ နဲ့ နိုင်ငံ တကာ သတင်း တွေ ကို ဒေါက်တာ မျိုး တက် နဲ့ ခု ကြော်ကြော် သိန်း တို့ ကြီးညာ သွား ခဲ့ တော့ ဟာ အခု အရင် ဆုံး တော့ မြန်မာ တရား စီရင်ရေး နဲ့ ပတ်သက် တဲ့ သတင်း တော်အောင် တင်ဆက် မှာ ပဲ မြန်မာ နိုင်ငံ ရဲ့ တရား စီရင်ရေး စနစ် တိမ်းဆောင် ရိုက်နှက် နေ တဲ့ အခြေအနေ ကို ရောက် နေ တာ ကို နိုင်ငံ တော် သမ္မတ ဦးဝင်း မြင့် က ဝန်ခံ ပြော ဆို လိုက် ပြီး တော့ တက်တက်လုံးမှာ မကြားဘူး တဲ့ တရားရုံး ဆုံးဖြတ် ချက် တွေ ကြား နေ ရ တာ ကြောင့် ဒါတွေ ကို ပြန် လည် တက်မှတ် ဖို့ အတွက် အစဉ်စဉ် တာဝန် ယူမှု နဲ့ တာဝန် ခံမှု လုပ်ဆောင် သွားကြ ဖို့ ညွှန် ကြား လိုက် ပါတယ် ပဲခူးနဲ့ ရန်ကုန် တိုင်း က အစိုးရ တာဝန် ရှိ သူတွေ နဲ့ တွားရောက် တွေ့ဆုံ စဉ် သမ္မတ က တိုက် တွန်း လိုက် တာ ဖြစ် ပါတယ် ဒါဟာ သမ္မတ အဖြစ် တာဝန် ယူ ပြီး ချိန် က စ လို့ ဦးဝင်း မြင့် ရဲ့ ပထမ ဆုံး ပြင်းထန် တဲ့ တတိ ပေး ချက် လည်း ဖြစ် တယ် ဆို ပြီး တော့ ရှုမြင်မှု တွေ ရှိ ပါတယ် ကိုညာဝဲအောင် ကစူးစီး တင်ပြ ထား တာ ကို နားဆင် ပါ ခင်ဗျာ သမ္မတ ဦးဝင်း မြင့် ဟာ ဇူလိုင် 28 ရက်နေ့ က ပဲခူး တိုင်း ကို တွားရောက် ပြီး ပဲခူး ဒေသကြီး အစိုးရ အဖွဲ့ လွှတ်တော် တရားရေး ဌာန နဲ့ ဌာနဆိုင်ရာ အရာရှိ တွေ ကို ပဲခူး မြို့တော် ခမ်းမ မှာ တွေ့ဆုံ ခဲ့တာ ပါ အဲ့လို တွေ့ဆုံ ချိန် မြန်မာ နိုင်ငံ ရဲ့ တရားစီရင်ရေး စနစ် ဟာ တိမ်းဆောင် ပြိုလဲ နေတဲ့ အနေအထား မှာ ရှိပြီး ဒါကို ပြန် လည် တက်မှတ် ရေး လုပ်ဆောင် သွား ကြဖို့ သမ္မတ ဦးဝင်း မြင့် က ညွှန် ကြား သွား ပါတယ် အမှုများ ကို မလူအပ် ဖဲ နဲ့ မကြန့် ကြ စေ လို့ ပါ ဘူး မှန်မှန် နဲ့ မြန်မြန် နဲ့ ဖြစ် စေ ချင် ပါတယ် မလူအပ် ဖဲ နဲ့ ကြန့် ကြ နေတာ တွေ ကို ကျွန်တော် တို့ တွေ့ နေ ကြား သိ နေ ရ ပါတယ် ဒါလဲ ဆို တော့ ကျွန်တော် လည်း တရား လွတ်တော် ရှိ နေ လောက လာ ခဲ့ တာ ပါ တချို့ တွေး စု နေ တယ် လူတွေ စိတ် ဝင် စား နေ တယ် အဲ့ဒီလို အမှု မျိုး ဆို လို့ ရှိရင် ကိုလိုချင် တဲ့ အခြေ ထုတ် ဖို့ အတွက် အချိန် ဆွဲ ပြီး တော့ လူတွေ နား ဝေး ပေါ့ လူတွေ တွေး အေး ပေါ့ တရားရုံး ရယ် ဦးရေ ရာ ရှိ နေ ရယ် ရှိ နေ ရယ် ပေါင်း ပြီး တော့ ချက် ဆောင် ရ ပါ ဒါ မ ဖြစ် တဲ့ ပေါ့ အမှု ကို မှန်မှန် နဲ့ မြန်မြန် မ ဖြစ် စေ ချင်ပါ တရား စီရင် ရေး နဲ့ ပတ်သက် လို့ အလား တူ ဝေဖန် ထောက်ပြ မှု မျိုး ကို ရန်ကုန် တိုင်း ဒေသ ကြီး အစိုးရ အဖွဲ့ လွှတ်တော် နဲ့ အခြား တာဝန် ရှိ သူတွေ ကို တွေ့ဆုံ ခြင်း မှာ လည်း ထည် သွင်း ပြော ကြ ခဲ့ ပါ တယ် သမ္မတ ဦးဝင်း မြင့် ရဲ့ အခု လို တိုက် တွန်း ပြော ဆို မှု ဟာ သူ သမ္မတ ဖြစ် လာ ပြီး 4 လ တာ ကာလ အတွင်း တရား စီရင် ရေး စနစ် နဲ့ ပတ်သက် လို့ ပထမ အဆင့် ပြင်းထန် တဲ့ သတိ ပေး ချက် ဖြစ် တယ် လို့ သုံးသပ် သူ ကတော့ HRC အာရှ လူ အခွင့် ရေး ကော်မရှင် က လူ အခွင့် ရေး ရှိ နေ ဦး မင်း လွင် ဦး ဖြစ် ပါ တယ် အဲ့တော့ တရား စီရင် မှာ နည်း ညီ ပြူ တာ လောက် တဲ့ ညီ ပါ ဖြစ် နေ တယ် ဆို တဲ့ ကိစ္စ ဒီ မှာ အဓိက တာဝန် ရှိ တဲ့ သူ တွေ ကို တိုင် ကို က တက်တက်မမှန် နဲ့ ပြင် ပြောင်း လဲ ဖို့ အတွက် ပြင်းထန်တဲ့ တတိ ပေး သွား တယ် လို့ ကျွန်တော် အမြင် ယူ ဆ ပါ တယ် လူများ စိတ် ဝင် စား နေ တဲ့ ဒီ writer သတင်း တော် နှစ် ယောက် အဖန် ခံ တဲ့ ကိစ္စ အခုကိုနီ လူ မျိုး မှု မှာ လည်း အခုချိန် အထိ အမိန့် မ ချ နိုင် သေး တာ တွေ ရ တယ် တရား စီရင် စနစ် က အချိန် ကြာ လေး အမှန် တရား ပြောက် လေး ဆို တာ ဘက် ကို ဥတည် သွား နိုင် တယ် နောက် ပြီး တော့ တခါ ဒီကနေ့ ရေ ပိုင်း တွင် မှာ ပဲ တေဥ ဆောင် အောင် ရေး ထွေး ရဲ့ လူသမ်း နဲ့ ပြည်တန် ကြာ နေ တဲ့ ကိစ္စ ရဲ့ ဒီ မှာ အမှု ကြီး ရေ ပိန် ကို ယူ လိုက် တဲ့ ကိစ္စ ဒါတွေ က တရား စီရင် မှန်တယ် ကို လည်း အဓိကမိမောင်းထိုးပြတဲ့လုံးဝမဖြစ်သင့်တဲ့ကိစ္စရတဲ့ဖြစ်နေတယ်။သူကိုယ်တိုင်ကတရားလွှတ်တော်ရှိနေတူဦးဖြစ်တဲ့သမဏဦးဝင်းမြတ်ကလက်ရှိတရားစီရင်ရေးမှာမဖြစ်သင့်တဲ့ဆုံးဖြတ်ချက်တွေမြင်တွေ့နေရကြောင်းပြောဆိုပါတယ်။ကျွန်တော်တို့ဘဝမှာတစ်သက်လုံးမကြားတဲ့တရားဥပဒေကိုလက်ရှိမှာဒါတွေကလုံးဝမဖြစ်ဘူး။အမှုလိုက်ခဲ့တာလက်ကောင်းမနေဘူး။ဒီဟာတို့အမိတို့ခံကြဘူး။
ဒီလိုဆက်တော့ဘူးရင်းနဲ့ဒီဖြစ်တာအားလုံးဘယ်သူ့ကိုပဲဖြစ်နေ
ပလတ်မှုကြီးနဲ့တရားရှင်ရဲ့ပတ်သက်တဲ့ပြည်သူဦးလေးပြည်သူတရားရှင်ရဲ့ဦးလေးဒီမှုဆိုင်ရာကျင့်ဆုံးဟာလာရောက်ဆုံးတဲ့ပေါ်ကျွန်တော်တရားမရှင်ဆုံးတည်ငယ်ဦးလေးစသည်ဖြင့်အဲဒီလိုဦးလေးနဲ့အညီပဲအုပ်ချုပ်စီတရားရှင်ဖြစ်တယ်ဘယ်လိုအမှုမျိုးဆိုတာကိုသမဏဦးဝင်းမြစ်ကအတိအကျရည်ညွှန်းပြောဆိုတာမရှိပေမဲ့ဟာသာတယောက်ဆောင်အောင်ရဲ့ထွေတေဆုံးခဲ့မှုမှာတရားခံအ
ကိုအနေချင်းနဲ့လည်းတိုက်ဆိုင်နေပါတယ်ပြည်မှုဆိုင်ရာအမှုတွေမှာနိုင်ငံတော်ကသာတရားလိုဖြစ်တယ်လို့ရှေ့နေဦးမင်းတွင်ဦးကရှင်းပြပါတယ်တရားဆောင်အောင်ရေးသွေးရေးကိစ္စမှာဆိုလို့ရှိရင်ပြည်မှုဆိုင်ရာအမှုတိုင်းမှာနိုင်ငံတော်ကတရားလိုဖြစ်တယ်အဲ့တော့နေနာစုကိုယ်တိုင်ကဒီရင်းနဲ့ဆိုရင်တော့မှကိုယ့်ရဲ့နိုင်ငံရဲ့တရားဥပဒေစိုးမိုးရေးနဲ့ရရအကြံတရားရေးအတွက်အနောက်ဆက်ဖြစ
ဟိုရုပ်သိမ်းပြီးတော့ဥရိယာကြီးကလွတ်လိုက်တယ်ဆိုတဲ့ကိစ္စရကမဖြစ်ပင်တဲ့ကိစ္စရကသူသိုးသိုးဝါးဝါးဖြစ်သွားတယ်ဆိုတော့ကျွန်တော်တွေ့ရတယ်။တရားရေးမှန်တိုင်ပြန်လဲတက်မှတ်ဖို့အတွက်တာဝန်ယူမှုတာဝန်ခံမှုအစဉ်အဆက်လှုပ်သွားကြဖို့သမဏဦးမြင့်ကတိုက်တွန်းခဲ့ပေမဲ့အဲ့ဒီအတိုင်းလိုက်နာလှုပ်ဆောင်နိုင်မှုမရှိရင်ဘယ်လိုအေးအေးယူဆောင်ရွက်မလဲဆိုတဲ့နည်းလမ်
Mimanangama, Nipinya, Tutamune, to the Rilungambai, Pionglen, Chini, Kongju, Sujugu, Masumiamunga, Pintoman, Quebi, or two season pit in Sanibare, who knows on Tatia by Maro, Nipinya, Pionglejo, Majagi, and Nagajayan, the Remedia, Piambimu by Balup, New Pionglen Muri, Tapila Namales, Surabu, Tutan, Nipinya, and the Remedia, Pintompi, Masumiamunga, Sunit, and set Tarau, Nasimakia. ဒီနေ့ခင်မှာကိုနဲ့မကွာသဲသွားနိုင်တဲ့စမတ်ဖုန်းတွေကြောင့်သိချင်သမျှသတင်းချက်လက်တွေကိုအချိန်မရွေးနေရာမရွေးသိရအောင်လို့လုပ်နိုင်နေပါပြီ။သတင်းဌာနတွေဘက်ကလည်းသတင်းတွေကိုအချိန်နဲ့တပြေးညီပေးနိုင်ဖို့အတွက်ပို့ပြီးတော့မှအားထုတ်လုပ်လာကြပါတယ်။သတင်းပေးသူတွေဘက်ကရောသတင်းရယူသူတွေဘက်ကပါဒီအွန်လိုင်းကိုအဓိကအားကိုးလာကြတဲ့အတွက်အသက်အသက်ပေါ်နေတဲ့နည်းပညာတွေကိုသတင်းဌာနကြီးတွေဘ
ဒီနေ့ကျွန်တော်တို့ကနေ့ပညာပြောင်းလဲမှုကြောင့်မလို့မကြခင်အနာဂတ်ကြရင်သတင်းမီဒီယာပြန်ပြောင်းမှုပိုင်းဘယ်လိုအပြောင်းအလဲတွေဖြစ်လာမလဲဆိုတာကိုအခုအစီအစဉ်မှာကြည့်ကြရအောင်ပါရှင် New Media လို့ပြောတဲ့အွန်လိုင်းပေါ်ကနေပလက်ဖောင်းမျိုးစုံတုံးပြီးတော့သတင်းဖြန့်ပြူတာကိုနိုင်ငံတကာမှာသာမကမြန်မာနိုင်ငံမှာလည်းလုပ်နေကြပါတယ်။သတင်းဌာနတွေဘက်ကသတင်းတွေကိုအခုလိုပုံစံမျိုးစုံနဲ့ဖြန့်ဝေနေကြတဲ့အထက်မှာရုပ်သံသတင်းပုံစံနဲ့ပေးတာကပို့ပြီးတော့ထိရောက်လာတယ်လို့ Blue Ocean Operating Management Company ရဲ့ဥက္ကဋ္ဌဦးထွန်းထွန်းနိုင်ကပြောပါတယ်။ Blue Ocean Company ကမြန်မာနိုင်ငံမှာလူသိများတဲ့သတင်းဌာနကြီးတွေရဲ့သတင်းတွေကို ပုံစံမျိုးစုံနဲ့စမတ်ဖုန်းတွေစီပို့ပေးနေတဲ့မီးပညာဝန်ဆောင်မှုကုမ္ပဏီတစ်ခုဖြစ်ပါတယ်။အဓိကတော့ကျွန်တော်တို့ကဒီတော်တော်များများနဲ့စီမီဒီယာတွေမှာဆိုရှယ်မီဒီယာတွေဒီကိုပေ့ချ်ရှိကြတယ်ပေါ့။ပေ့ချ်ကတော့အထူးဆုံးပါ။နောက်တစ်ခုကတော့ပါလို့ဆိုအခုနောက်ပိုင်းမှာဒီဝက်တီဗီတွေလုံလာကြတယ်ပေါ့။ဝက်တီဗီလုံလာကြတဲ့အခါကျတော့ဒီမှာရှိတဲ့လိုကယ်မီဒီယာတွေလည်းဒီတို့
video ပို့ဖြစ်စားလာပါတယ်အထူးသဖြင့်အဒီအရင်တော့ကတော့ကျွန်တော်တို့ internet ဈေးကြီးတဲ့အတွက်ကြောင့် TV ကို internet ပေါ်ကသိမ်းမကြည့်ကြအောင်အခုကတော့ internet ကလည်းတော်တော်လေးဈေးပေါ်လာတဲ့အတွက်ကြောင့် mobile ပေါ်ကနေပြီးတော့ဒီ media ကို TV program နဲ့ကြည့်တဲ့ဟာတွေကတဖြည်းဖြည်းများလာပါတယ်ခင်ဗျဟုတ်ဒီပညာပြောင်းလဲလာတာရောပြည်သက်တွေဘက်ကသတင်းကိုချက်ချင်းသိချင်တဲ့အခြေအနေမျိုးပြောင်းလဲလာတာကြောင့်မှနောက်သုံးနှစ်ဆိုရင်သတင်းမီဒီယာတွေရဲ့သတင်းပေးမှုပုံစံကရောဘလို့ပြောင်းလဲသွားနိုင်ပါသလဲကိုကြည့်ချင်တဲ့အကြောင်းအရာကိုကိုကြည့်ချင်တဲ့အချိန်မှာရွေးချယ်နိုင်မယ်ဗီဒီယိုအွန်ဒီမန်ပုံစံတွေပို့ပြီးတော့ခေတ်ဆားလာလိမ့်မယ်လို့မြစီမမီဒီယာဂရုပရဲ့အက်ဒီတာချုပ်လည်းဖြစ်ဦးဆောင်ညွှန်ကြားရေးမှုလည်းဖြစ်တဲ့ဦးစိုးမြင့်ကခန့်မှန်းထားပါတယ်ကျွန်တော်တင်တဲ့ဒီလက်ရှိ traditional media လို့ပြောတဲ့ခုနကလို့ပေါ့နော်ပုံနှိပ်website လေအတိုင်းအတာတခုတည်းဟိုအခုဒါ traditional ဖြစ်လာပြီစတော့ new media ပေါ့ပြီးကြတဲ့ဆယ်နှစ်လောက်က website ဆိုတာ new media ပေါ့နော်အခုက website က traditional media ဖြစ်သွားပြီးတော့ social media new media ဖြစ်လာတယ်ပေါ့နော်အဲပြီးတော့ TV ပေါ့ဒါရီဆက်ရှိနေဦးမှာပါပြီးကြတဲ့3နောက်နှစ်5နှစ်3နှစ်ရှိနေဦးမှာပါအဲဒါပေမဲ့သူတို့ဘလို့ပုံစံမျိုးနဲ့ရှိမယ်ဆိုတဲ့ဟာသူတို့ဘလို့ content နေရှိဆိုတော့မေးခွန်းမယ်ရှိမယ်ဒါပေမဲ့တစ်ဖက်မှာလည်း
Luria, Beluhamu, Tutupin, Mamavi and Nitabo, Mamavi and Nitazura, Umavi, the Internet people, Ma, Mutidalu, Smartphone, Internet penetration, content, I do Jangalma Mutivido, Luria, the Blue Web TV, Video on Demand Look for it, Gucci Chine Havu, Gucci, a Chinese Chinine, Hamu, Pubido, Lulam, I do Blue Lesser Umavi, who's on iFlix to Netflix to Shea. I look more modest than San. I look more content here than the Mavi do the Pubidolum. The Mavi do the Pubido Jewish and Alime. Through teaching and how a chain meeting and any chain Makua content will she need where he did it. General to do go to do a Messalina Itangini Malamodolo to do Belching Magic as well as a man I move to do teaching a chain to do teaching a content will be nine mess with it. Kick up that don't hit my yard. Anyhow, be nine moves, she did a lot. Yamanang a man, let my smartphone don't do Rebecca. Data a don't you move, boom yala rajang way. Online bomba, video content report of yala lane, Nelo Utundra Nanga, Miamare. A digital or the technology at Miran Tianli, another quarter of Valles or the mobile don't you be the many bona, the manga, yeah, Miala. Who you know as in general, the mobile phone, the SMS or the other web bar, bona, a group now paying up their data don't rega, yeah, Miala. So mobile operator, yes, a balo lales, rega, data to do the promotion in Pila Yare. Uma, the phone your army, SMS for our hope, and Uma data below way, Babi Menunia, B Meru bona. So the general in Miana, or Valles, and now don't name. General Rabalas, the data is a polar at which a video containing a boomyala bare. Now the quarter of Balas, the general Ruba, a good Domimiaga, the Facebook live channel, training at which out the true media resolution live channel in Pilavi. So the whole live learning at which out general Usaria and Pubio live for Gido Yarebo. The Domimiaga, a group of video, DVD, or post a bingo, live learning media, boomyala bare. So to the pin general. Video and live car now the Nanitoni Epima, the gate futures, General Pinani Mavaka. Leshi Nimananga Maga, Nidina, Pianle Muha, Save, she debi, digital media by ma, now Amyaji to de Pianle Lana in Delo, Nidina by Saya, Pambo Kuni Muri Lonide, Pandia CEO, Jess Peterson, Aro Tabare. When we work at Pandia, what we very often feel, and I think all my colleagues. General Pandia Ma, General Majakana, Piobidalu, the Cha Lopo, Gambedule, Ladu Kanzayara, Dima General Chimare, Pianle Muji, Sa Tidili Uwe, Mia de Suraba. Nuanangama digital media, digital snippons and platformiga, Akuma star at Seme Shiniwadi. General Muqua Ziri, Siwa Longandri, Sadanguri, Along to Potianu, Downu, Lidazia, Mia Shiniwadi. Nibina Tomio, Drinri, Pambu, Pinaim, and Nilanugale, Dune Diva. Nuanangana, Louis, Tia, Yaleno, Niva, Internet Chase, Setway, Tajawari. Tila Duma Shiri, Chanang and Domia Deku, Mia Tavari. Araga, Lurisigo, Chelatri, Po Pinabu, Teku Kaimare, Chigangon Pipare. Shila may single Muaro, online Moma Shilari Dega, Gonzon, John Yarigo, Lurisigo, Blumu, Tiazon, Pobi Namele, Digital Nibina, Tonga Jare, Musa Tituku, through to a Tongwem, Chaletri, Shadown, Lu, Blue Timbiam, Nesuraba, Tego, Silu Shabu Gomare. Online or Diga Tare, Digital Media Repo, Agang La Mesuhi, Bonnik Tawire, Print Media Re, Kanganagayo, Blue Chilla Namadele, Information Matrix Gomani, Muzan Yashijo, Utan Suningaro. Media the Marine, a set to Alame, Nijinane, Nichim, Japuda, Yeji, Lupiore. Gavaloma, the media trend, the Damet on as a general, two Yabiro, Sensi, Biro, Yetin, Maram Holu, or the digital go to our Domave. Damet, media the Marine, two in the media, the owner, the only one, General Nina, Generalha, the Bone Media Lone, digital media Lone, can you rat media Lone, can you be raw? Oh, a cool Dine di Kema. ဟိုပုံနှိပ်လားဒီရေဒီယိုလားဟိုလားနောက်ကျရင်လည်းမပြောနိုင်ဘူးမနောက်ငါးနှစ်ဆိုရင်ကျွန်တော်လုံးဝမစဉ်းစားသေးတဲ့နည်းပညာအသက်တစ်ခုပေါ်လာပြီးတော့မအော့ဂမန့်တက်ရီယယ်လီတို့မျိုးဖြစ်သွားမယ်ဟိုသတင်းကြေညာတိုင်းအဲ့ဒီသတင်းကြေညာသူကကိုယ်ရှိမှာမက်တက်ရက်ပြီးတော့ပြောနေဆိုတဲ့ပုံစံမျိုးဖြစ်သွားမလားအဲ့ဒီဟာကြားလို့မှာလူတွေကနားထောင်မလားအဲ့ဒါကျွန်တော်မပြောနိုင်ဘူးဆိုတော့ဟို
ကျောင်းလဲနေတဲ့ဒီပညာနဲ့အမိသတင်းတွေပေးနိုင်ဖို့
ဒီနေ့ကျွန်တော်တို့မကြာခဏပြောပြသလိုတခြားလုပ်ဖို့ကံပေးတူလေလာသူခန်းစားရရတယ်။ရင်းထားနာရီဘက်ကပြင်ဆင်ထားဖို့လိုတဲ့အထက်မှာသတင်းဆောင်ကိုတခါရဲပေးတာထက်မတူတဲ့သတင်းကဏ္ဍအလိုက်ခွဲပြီးပေးတာကအများကြီးပိုထိရောက်လိမ့်မယ်လို့ JSP ဒေသနာရေးဘက်ကပြင်ဆင်ထားဖို့လိုတဲ့အထက်မှာသတင်းဆောင်ကိုတခါရဲပေးတာထက်မတူတဲ့သတင်းကဏ္ဍအလိုက်ခွဲပြီးပေးတာကအများကြီးပိုထိရောက်လိမ့်မယ်လို့ JSP ကထုတ်ပြန်ပါတယ်။ ပထဝီဒေသရရမဟုတ်ဘူးမတူညီတဲ့သတင်းဖတ်သူသတင်းကြည့်သူတွေအတွက်ကဏ္ဍတွေခွဲပြီးလို့ရပါတယ်ကိုပြစ်မှတ်ထားတဲ့ပရိသတ်တွေစီကိုရောင်းနိုင်ဖို့တိတ်ကိုကောင်းတဲ့အခွင့်အလမ်းကြီးဖြစ်ပါတယ်အပြိုင်ဆိုင်ဖြစ်နေတဲ့သတင်းမီဒီယာလုပ်ငန်းတွေအနေနဲ့သူများထက်ပိုတာချင်တယ်ဆိုရင်သတင်းတံပိုးရှိတဲ့တုံးသက်တင်ပြချက်မျိုးကလည်းအရေးကြီးတယ်လို့ဦးထွန်းထွန်းနိုင်ကအကြံပေးပါတယ
ဘာ VOA ဆိုရင်ကျွန်တော်တို့ကဒီဖတ်မီဒီယာလို့ကျွန်တော်တို့ကပြောလို့ရတယ်ပေါ့နော်ဆိုတော့ကျွန်တော်တို့အဓိကတော့ဒီမှာတွေ့ရတဲ့ဟာကဘာလို့ဆိုတော့ reach နဲ့ဟိုချက်ချင်းရဖို့ဟာတော်တော်များများသတင်းမီဒီယာတွေမှာအရေးကြီးပါတယ်တကယ်လို့ technique ဆိုလို့ရှိရင်အဲ့ဒီနေရာကိုချက်ချင်းသွားနိုင်ဖို့ချက်ချင်းရောက်ဖို့ပေါ့နော်ဆိုတော့ဟိုတော်တော်များများတချို့မီဒီယာတွေဆိုလို့ရှိရင်ဒီမှာ i report လို့ဟာမျိုးတွေလောက်လာကြတယ်ဆိုတော့ဟိုကရီးယားကအနည်းဆက်တဲ့လူကနေပြီးတော့အဲ့ဒီမီဒီယာဌာနကိုချက်ချင်းပို့ပေးလိုက်မီဒီယာဌာနကဒါကိုအတည်ပြုပြီးမှပြီးတော့ပြန်ပြီးတော့ဟိုပြန်လောက်တာမျိုးတော့ဗောနော်ဆိုတော့ဒါကတော့လုပ်လို့ရတယ်လို့တခုကျွန်တော်တို့စီမှာနောက်ဘာလုပ်နေတာလဲဆိုတဲ့အခါတကယ့် professional media တွေကနေပြီးတော့သုံးသက်ချက်တွေလိုတယ်ဆိုတော့ news ကတော့ everywhere is news ဒါပေမဲ့အဲ့ဒီ news ကနေ့တိုင်းနဲ့မိနစ်တိုင်းမှာသတင်းတွေဖြစ်နေတာပဲဒါပေမဲ့ကျွန်တော်တို့ကဘလို့ဟာမျိုးကိုဒီလိုမျိုးဒီပြပမီဒီယာတွေကနေပြီးတော့လိုအပ်လဲဆိုတဲ့အခါကျတော့ဥမာကျွန်တော်နှစ်ကုန်သွားလဲဆိုတဲ့နှစ်အတွင်း review ဥမာနိုင်ငံရေးစီးပွားရေးလူမှုရေးကျန်းမာရေးပညာရေးအဲ့ဒီကဏ္ဍတွေမှာဒီ cover story လို့ဟာမျိုးတွေပေါ့နော်ဆိုတော့အဲ့ဒါမျိုးတွေများများလုပ်ချင်အဖြစ်မြန်မာနိုင်ငံမှာရှိတဲ့လူတွေကဗဟုသုတပူရနိုင်ပါမယ်ဆိုတော့ update သတင်းတွေကတော့ဒီဘယ်နေရာမှာရှာလို့ရတယ်အဲ့လိုမျိုးဒီလိုမျိုးဒီ story နဲ့ဒီလိုမျိုးရေးတဲ့ဟာမျိုးကြတဲ့အခါကျတော့တောင်းတောင်မီဒီယာလေးတွေမလုပ်ပေးနိုင်ကြအောင်ဆိုတော့ဒီနိုင်ငံခြားမီဒီယာတွေအနေနဲ့အဲ့လိုမျိုးတွေများများလုပ်ပေးရင်တော့ကျွန်တော်တို့တိုင်းပြည်မှာရှိတဲ့လူတွေအတွက်ဗဟုသုတပူရနိုင်ပြီအဲ့ဒီ information တွေပူရနိုင်မယ်ပေါ့ဟုတ်သတင်းပိုင်းနဲ့ပတ်သက်ရင် smartphone တွေရဲ့အခမ်းကဏ္ဍကရောနောက်3နှစ်လောက်အတွင်းမှာဘယ်လိုဖြစ်လာအောင်မှာပါလဲအဓိကအရေးကြီးတယ် smartphone မျိုးစုံမှာအရေးကြီးတယ်နေရာလုတ်တဲ့ပုံမှာနံပါတ်1ကတော့ရေကူးရေးမှာတော့ smartphone နေရာအရေးပါလာလိမ့်မယ်အခုလည်းပါနေပါပြီရေကူးရေးနောက်ပြီးတော့ပို့ဆောင်ရေး content တခုကိုချက်ချင်းပို့တဲ့ဟာမျိုးเนาะဒါရေကူးရေးပို့ distribution production distribution အဲ့မှာ plus smartphone ကတော့ multi purpose use smartphone တွေပို့ပြီးတော့ဝါဖြစ်လာလိမ့်မယ်ဓာတ်ပုံဗီဒီယို text အပြင်ကျွန်တော်တို့အခုဆိုရင်ကျွန်တော်တို့ဘာလုပ်မလဲဆိုတော့ကျွန်တော်တို့ smartphone မှာပဲ digital tv channel ကို internet မသုံးဘဲနဲ့ digital tuner တက်ပြီးတော့ကြည့်လို့ရတယ်ဆိုလိုတာက smartphone တစ်ခုဝယ်တာနဲ့အကုန်လိုအပ်မျှော်လင့်နိုင်တယ်အဲ့တော့ smartphone တွေရဲ့ဒီ multiple use ကပုံပြီးတော့များလာလိမ့်မယ် smartphone တွေအခုတည်းပုံများလာလိမ့်မယ်smartphone တွေကြောင့်ဒီသတင်းဖြန့်ဖြူးတဲ့ပုံစံ၊သတင်းရယူတဲ့ပုံစံတွေပြောင်းလဲလာခဲ့တယ်လို့သတင်းမှာသတင်းတူပြဿနာတွေလည်းရှိလာနေပါတယ်။ဒါပေမဲ့ဒီ smartphone တွေကြောင့်ပဲသတင်းလုပ်ငန်းတွေဘက်ကထိရောက်တဲ့သတင်းပေးမှုတွေပို့ပြီးတော့လှုပ်လာနိုင်ကြပါတယ်။မကြခင်အနာဂတ်မှာလည်းထပ်ပြီးတော့မှပြောင်းလဲတိုးတက်လာမယ့် smartphone နည်းပညာနဲ့အတူသတင်းစီးဆင်းမှုပုံစံတွေလည်းပြောင်းလဲလာအောင်မှာပါ။အဲ့ဒီအပြောင်းလဲတွေအတွက်ပြင်ဆင်ထားကြရမယ့်တစ်ချိန်တည်းမှာရှိလာနိုင်မယ့်စိန်ခေါ်မှုတွေကိုဘယ်လိုဖြေရှင်းမလဲဆိုတာချက်အတွက်စဉ်းစားထားဖို့ကလည်းတိတ်ကိုအရေးကြီးတယ်ထင်ပါတယ်ရှင်ကျမဆုမြတ်ပါမှာဒါကတော့မဆုမြတ်မောတက်ဆက်သွားတဲ့ညီမကြီးဆွေးနွေးခန်းအစီအစဉ်ပဲဖြစ်ပါတယ် View American တိုင်းရဲ့တင်းနေတာနေတဲ့ဖက်အစီအစဉ်တွေကိုမနေ့9နိုင်တိဆက်လက်ပြီးတော့ထုတ်လွှင့်နေပါတယ် View ကိုအီးမေးလ်ကနေဆက်ဝေဖန်ကြံပြုတ်လို့ရတိတိချင်းတောင်းညင်ကြရဆိုရင် VO ရဲ့အီးမေးလ်လိပ်စာက burmese@voanews.com ဖြစ်ပါတယ်ခင်ဗျာVO မြန်မာပိုင်းရဲ့အသံလွှင့်အစီအစဉ်တွေကိုဒီနေ့ကို9ချိန်ထုတ်လွှင့်ပေးနေပါတယ်မြန်မာစံတော်ချိန်မနေ့ပိုင်း6နာရီကနေ9နာရီအထိတိုင်းဒိုမီတာ32 40 48အပြင်ဒုတိယနာရီဘက်မှာတိုင်းလက်မီတာ190မှာပါနားဆင်နိုင်ပြီးဒီအစီအစဉ်ကိုမနေ့8နာရီကနေ9နာရီအတွင်းပြန်လည်ထုတ်လွှင့်ပေးနေပါတယ်ညနေခင်းအစောပိုင်း6နာရီခွဲကနေ9နာရီအထိအစီအစဉ်ကိုတော့တိုင်းဒို7 19နဲ့25မီတာတွေမှာထုတ်လွှင့်ပေးနေပါတယ်
ညပိုင်း 9:00 နာရီကနေ 10:00 နာရီအထိအစီအစဉ်ကိုတော့တိုင်းဒို 19.25 32နဲ့စနေတနင်္ဂနွေမှာ လိုင်းလက်မီတာ 190 ကပါထိုင်းယူနားဆင်နိုင်ပါတယ် ဒီည 9:00 နာရီအစီအစဉ် ပြပြီးချင်း ည 10:00 နာရီမှာတိုင်းဒို မီတာ 25 32နဲ့လိုင်းလက်မီတာ 190 ကနေတန်လည်ပြီးထုတ်လွှင့်ပေးနေပါတယ် VOA မြန်မာပိုင်းအစီအစဉ်တွေနဲ့အသံလွှင့်မီတာ kHz အသေးစိတ်ကိုအင်တာနက်စာမျက်နှာ burmese.voanews.com မှာကြည့်ရှုနိုင်ပါတယ်ခင်ဗျာ မင်္ဂလာပါခင်ဗျာ အခုဆိုရင် မြန်မာစံတော်ချိန် မနက် 6:00 ခွဲရှိပါပြီ တော်တော်ရှင် တို့ဆက်လက် နားဆင်နေကြတာကတော့ VOA မြန်မာပိုင်းရဲ့တင်းနာနေ မနက် ခင်းအစီအစဉ် ဒုတိယပိုင်းထုတ်လွှင့်ချက်တွေပဲဖြစ်ပါတယ် လက်ရှိ ထုတ်လွှင့်စေ မီတာ လိုင်းနေ အပြင် လိုင်းလက် မီတာ 190 kHz 1509 ကပါ တိုးချက်ပြီးတော့ ထုတ်လွှင့်ပေးနေပါတယ် VOA မြန်မာပိုင်းရဲ့ ထုတ်လွှင့်ချက်တွေကို Radio နဲ့ Facebook တို့ကနေ အချိန်နဲ့ တပင်းညီ နားဆင်နိုင်ကြသလို VOA ရဲ့ website စာမျက်နှာဖြစ်တဲ့ burmese.voanews.com မှာလည်း နားဆင်နိုင်တယ်လို့အချိန်နဲ့တွင်ညီနားဆင်နိုင်တယ်လို့ပြန်လည်ပြီးတော့တွားရောက်ဖတ်ရှုကြည့်ရှုနိုင်ပါတယ်အခုဒုတိယပိုင်းအစီအစဉ်မှာဆိုရင်သတင်းစာဆရာဦးစီသူအောင်မြင့်ရဲ့ပြည်တွင်းတုံးသက်ချက်ကမ္ဘာတလွှားထူးခြားစံပြသတင်းများစွာတဲ့အစီအစဉ်တွေကိုတင်ဆက်ပေးပါမယ်အခုရင်ဆုံးတော့မြန်မာပြည်ကပေးစာအစီအစဉ်ကိုထုတ်လွှင့်ပေးပါမယ်မအေးတနာကျော်ကအစီအစဉ်တင်ဆက်ထားတာဖြစ်ပါတယ်ခင်
ပါရှင်ဒီရွေးကိုရေးလာတဲ့တော်ရရှင်ရဲ့ပေးစာရီအီးမေးလ်ရီပြီးတော့ဗီယိုရဲ့မြန်မာဝိုင်း Facebook စာမျက်နှာမှာလာရေးကြတဲ့တော်ရရှင်ရဲ့မှတ်ချက်တွေကိုမြန်မာပြည်ကပေးစာများအစီအစဉ်ကနေပြန်ကြားပေးပါရမရှင်နောက်ပိုင်းမှာတော့မြန်မာဒေသတော်ရရှင်တွေအတွက်တော်ရရှင်ရဲ့အချင်းချင်းပေးပို့တဲ့မြစ်တာဒေလက်ဆောင်တချင်လေးတစ်ပုံးနဲ့ဖြောပြပေးမှာဖြစ်ပါရဲ့နော်အခုတော့တော်ရရှင်ရေးလာတဲ့
ချွတ်ချွတ်မောင်ဆိုတဲ့တော်ရရှင်ကတော့မင်္ဂလာပါဗျာ။ဗျာရီမိသားစုတွေနေ့တည်းမှာအရာအလုံးအဆင်ပြေပါစေလို့ဆုတောင်းပေးလာပါတယ်။ဟုတ်ကဲ့ပါ။ဒီတော်ရရှင်ချွတ်ချွတ်မောင်အပါအဝင်ဗျာရီနားစင်တဲ့တော်ရရှင်နေအားလုံးရောမြန်မာလူထုအားလုံးရောနေ့သစ္စာတိုင်းမှာလုပ်ငန်းကိုင်ငန်းအားလုံးအရာအလုံးအဆင်ပြေပါစေလို့ပြန်ပြောဆုတောင်းပေးချင်ပါတယ်။မုဒ္ဒရာဆိုတဲ့တော်ရရှင်က မင်္ဂလာပါဗျာရှင်။နိုင်ငံရေးနဲ့မင်္ဂလာသတင်းတွေရရှိပြီးတော့ကြီးညာပေးနိုင်စေပါစေတဲ့။ဟုတ်ကဲ့ကျမတို့လည်းငြိမ်းချမ်းရေးသတင်းတွေမင်္ဂလာရှိတဲ့အကြောင်းတွေကိုပဲသတင်းအဖြစ်နဲ့တင်ပြခြင်းတာပါနော်။ဒါမဲ့လည်းကြွားကြီးမှာဖြစ်ဖြစ်နေတဲ့အရာတွေအားလုံးကတော့မင်္ဂလာသတင်းတစ်ခုတည်းမဟုတ်ပါဘူး။ထက်လွင်အောင်ဆိုတဲ့တော်ရရှင်ကတော့ပြည်ရင်းသတင်းနိုင်ငံတကာသတင်းသတင်းသုံးသ
ဒီနေ့ကျွန်တော်တို့ကြားခဲ့တဲ့အကြောင်းတွေကိုတနေ့ကိုငါးချိန်ထုတ်လွှင့်ပေးပါတယ်မြန်မာနိုင်ငံအနှံ့ကအကြောင်းတွေကိုအချိန်တိုတိုလေးမှာအမြဲဆုံးသိနိုင်လို့စိတ်ဝင်စားစရာရှိပါတယ်ကျေးဇူးပါလို့ရေးလာပါတယ် လူကလေးဆိုတဲ့တော်ရရှင်ကတော့သူ့ရဲ့ဖိုးလက်ထက်ထက်ကဖိုးနဲ့အတူတူဗီဒီယိုကိုနားထောင်လာတာအခုသူကိုယ်တိုင်လည်းရေဒီယိုလေးတစ်လုံးဝယ်ပြီးတော့နားထောင်ဖြစ်ပါတယ်လို့ရေးလာပါတယ်မင်္ဂလာပါဗီဒီယိုဝိုင်းတော်သူဝိုင်းတော်သားတွေအားလုံးကျမ်းမာရှင်လန်းကြပါစေလို့ရှေးဥစွာဆုတောင်းမေတ္တာပို့သလိုက်ပါရခင်ဗျာဗီဒီယိုရဲ့ထုတ်လွှင့်ချက်အစီအစဉ်တိုင်းကအားလုံးကောင်းပါတယ်ဒီချက်မက
ဖြစ်ခဲ့ပေမဲ့အခုတော့ယူရီးယားမှာအလုပ်လုပ်ရင်းဖုန်းလေးတစ်လုံးဝယ်ကမ်းပြီးနေ့စဉ်နားထောင်နေတာတစ်နှစ်ကျော်လာပါပြီ။အကြိုက်ဆုံးကတော့မြန်မာပြည်ရေးနဲ့တိုက်ရိုက်လေးလိုက်ပါ။အားလုံးပြည်အောင်တော့နေ့စဉ်အလုပ်ရှင်လေးဖယ်ပြီးနားထောင်အားပေးပါရယ်။ VOA အဖွဲ့ကြီးကြံ့မာပါစေလို့ဆုတောင်းလိုက်ပါရယ်ခင်ဗျာ။ဟုတ်ကဲ့ပါ။အလုပ်လုပ်ရင်းတစ်ဖက်ကလည်းအားတဲ့အချိန်တွေမှာပြေလွှာ VOA ကိုနားဆင်အားပေးရစေလို့အထူးကျေးဇူးတင်ပါရယ်နော်။ရုပ်မြင်သံကြားအစီအစဉ်ကိုကြည့်ဖို့အဆင်ပြေတယ်ဆိုရင်လည်းအင်တာနက်ပေါ်က Facebook VOA စာမျက်နှာပေါ်မှာကျမတို့ရုပ်မြင်သံကြားအစီအစဉ်တွေကိုကြည့်ရှုလို့ရပါတယ်လို့သတင်းပေးချင်ပါတယ်ရှင်။ VOA ကိုချီးကျူးစကားပြောရင်းနဲ့ရင်ဖွင့်လာတဲ့တော်ရရှင်ကတော့အယောဆိုတဲ့တော်ရရှင်ဖြစ်ပါတယ်။မင်္ဂလာပါ VOA အဖွဲ့သားများခင်ဗျာ။ကျွန်တော် VOA ဓာတ်ရိုက်ထုတ်လွှင့်မှုမှာအမြဲနားထောင်ပြစ်ပါတယ်။အခုလိုတိုင်းတစ်ပါးမှနေပြီးမြမအတန်နဲ့ကဘာနဲ့မြမသတင်းတွေကိုမှန်မှန်ကန်ကန်ထုတ်လွှင့်ပေးနေတာကိုဂုဏ်ယူဝမ်းသာတယ်လို့ကျေးဇူးလဲတင်ပါတယ်။မြမရေးသုံးသက်ချက်မှာလမ်းပန်းဆက်သွယ်ရေးကိစ္စကိုဝေဖန်သုံးသက်စီလိုပါတယ်။အားကြောင့်လဲဆိုတော့မြန်မာပြည်နေရာအနှံ့မှာပွင်လင်းရာဒီမှာအစိုးရတစ်လက်ထက်လမ်းကိုအဓိကထားလှုပ်ဆောင်နေတာကိုတွေ့ရပါတယ်။ဒါပေမဲ့လည်းလမ်းတွေဟာမိုးရာဒီမှာတော့တလတော်မခံပါဘူး။ခဏဆိုပြက်ပြီးသူများနိုင်ငံကဆိုရင်
တစ်ခေါက်လုံးရင်အနည်းဆုံး10စုနှစ်တော့ခံရရပြကျွန်တော်တို့နိုင်ငံကဘာဖြစ်တာလဲလူကြီးပိုင်းမကောင်းတာလားအင်ဂျင်နီယာတွေကပဲမကောင်းတာလားဝေဖန်သုံးသပ်ဖို့လုံနေပါပြီဒီအိုအေရဲ့ကျေးဇူးတင်ပါတယ်မြန်မာနိုင်ငံမှာလမ်းတွေဆွလုံးလို့ပါဆိုတဲ့သူကစာရေးရင်ဖွင့်လာတာပါ ဗီဒီယိုတွေကထုတ်လွှင့်ပေးတဲ့အစီအစဉ်တွေနောက်ပြီးတော့ရုပ်မြင်သံကြားကနေပြီးတော့တင်ဆက်ပေးတဲ့အစီအစဉ်တွေကိုသောရရှင်နဲ့ကြည့်ရှုနားဆင်ပြီးတော့သောရရှင်တို့ရဲ့ကိုပိုင်ထင်မြင်ယူဆချက်တွေကိုအောက်မှာမှတ်ချက်တွေလာပြီးတော့ရေးကြသလို VOA အီးမေးလ်စာမျက်နှာကိုလည်းရေးပို့ကြတာတွေ့ရပါတယ်။ကျွန်တော်တို့အပတ်စဉ်တင်ဆက်နေတဲ့အစီအစဉ်တစ်ခုဖြစ်တဲ့ဒိုင်းရိုက်လေးလိုင်းအစီအစဉ်အတွက်တော့သောရရှင်တွေကတယ်လီဖုန်းနံပါတ်ပေးပို့ပြီးတော့ကိုယ်တိုင်ပါဝင်ဆွေးနွေးဖို့ဆက်သွယ်လာကြသလိုတချို့သောရရှင်တွေကတော့သူတို့ဝင်ပြီးဆွေးနွေးခြင်းတဲ့အကြောင်းအရာတွေကိုစာရေးပြီးတော့ပေးပို့လာတာရှိပါတယ်ရှင်။ အဲ့ဒီခါမှာကျွန်တော်တို့ဒီအဲ့ဒီတင်ဆက်တဲ့အစီအစဉ်ရဲ့အချိန်လိုက်နော်ပြီးတော့ပါဝင်မှုရှိတဲ့သောရရှင်တွေများများစွာပုံမှန်မှုတည်ပြီးတော့တချို့သောရရှင်တွေသိချဆွေးနွေးလာတဲ့အမြင်တွေကိုလည်းမဖော်ပြနိုင်နိုင်တဲ့အချိန်ကုန်သွားတဲ့တာရှိပါတယ်နော်ပြီးခဲ့တဲ့အင်္ဂါနေ့ကဆွေးနွေးသွားတဲ့အကြောင်းအရာတစ်ခုကိုတော့သောရရှင်တွေအဲ့လိုပဲတော်တော်လေးကိုတုံ့ပြန်လာကြတာတွေ့ရပါတယ် ပါဝင်ဆွေးနွေးခြင်းနဲ့ဆိုပြီးတော့ဆက်သွယ်လာတဲ့သောရရှင်တွေများသလိုစာရေးပြီးတော့ပို့လာတဲ့သောရရှင်တွေများသလိုလည်းမြန်မာတွေဒီမှာသူတို့ရဲ့အမြင်တွေကိုထည့်ပေးဖို့ရွေးချယ်ထားတဲ့စာတချို့ကြံသွားခဲ့တာကိုကျွန်မအချင်းရလောက်ဖော်ပြပေးချင်ပါတယ်ဆွေးနွေးတဲ့အကြောင်းအရာကတော့မြန်မာနိုင်ငံကလွတ်လပ်ရေးဖခင်ကြီးဘိုဂျိုးအောင်ဆန်းရဲ့ရုပ်တုတွေဒေသအသီးသီးမှာ site ထူတာပေါ်မှာကံဝဲမှုတွေထောက်ခံမှုတွေစူးစူးညံ့ညံ့ဖြစ်ပေါ်နေတဲ့ကိစ္စပဲဖြစ်ပါတယ်အဲ့လိုမျိုးဘိုဂျိုးကျေးရုပ်တည်ဆောက်မှုပေါ်မှာအမြင်မျိုးမျိုးကိုသောရရှင်တွေဆွေးနွေးလာကြတာမှာဗန်လျန်နှင်းဆိုတဲ့သောရရှင်က view အဖွဲ့သူဖွဲ့သားတွေအားလုံးကျမ်းမာကြပါစေကျွန်တော်ဓာတ်ရိုက်လေးလိုင်းအစီအစဉ်ကိုပို့ကြိုက်ပါတယ်ဆိုတော့ပြောလာပါတယ်သူကသူကြိုက်တယ်လို့ပြောတဲ့ဓာတ်ရိုက်လေးလိုင်းအစီအစဉ်မှာဝင်ရောက်ဆွေးနွေးဖို့သူ့ရဲ့အမြင်ကိုအခုလိုစာရေးပို့လာတာပါမင်္ဂလာပါဓာတ်ရိုက်လေးလိုင်းကိုပို့ပြီးကြိုက်ပါတယ်ကျေးဇူးတင်ပါတယ်ကျွန်တော်တို့ချင်းလူမျိုးတွေမှာရုပ်ထုလုပ်ခြင်းရုပ်ထုကိုအမြတ်တနိုးထားခြင်းလုံးဝမရှိပါဘူးလူရုပ်ထုမဆိုတာနဲ့ဘုရားသခင်ရဲ့ရုပ်ထုလည်းမလုပ်ပါဘူးထာဝရဘုရားသခင်ကလည်းရုပ်ထုမလုပ်ဖို့မထားဖို့ပြင်းပြင်းထန်ထန်တားမြစ်ထားတာပါလူတိုင်းအတွေးအခေါ်အယူဆမတွေးကြပါဘူးထာဝရဘုရားရဲ့ရုပ်ထုမထုလုပ်ထားတာနဲ့မယူအသေးမမြန်လို့မကိုးကွယ်ဘူးလို့ယူဆရင်အများကြီးမှားပါလိမ့်မယ်ဘုကျုပ်သာဆိုရင်ဒီလိုအရမအလုံမျိုးလုံးဝမလုပ်ဘူးလို့ယုံပါတယ်ဘုကျုပ်ရုပ်ထုကိုပိုက်ပြီးဘုကျုပ်စိတ်ဓာတ်မရှိပဲအတရားအရမအနိုင်ကျင့်ဘူးကြတာကိုတော့တမလွန်ကဘုကျုပ်ကနေဝန်းနေနေလိမ့်မယ်လို့ယုံပါတယ်ဘိုးကျုပ်ရုပ်တုစိုက်ချင်တဲ့သူတွေကဘိုးကျုပ်ကိုချစ်ရင်တန်ဖိုးထားရင်ဘိုးကျုပ်စိတ်တက်လိုမျိုးအရင်မွေးကြပါလို့ပြောလိုက်ပြစီဗျာကျေးဇူးတင်ပါတယ်ဘိုးကျုပ်ကိုချစ်တာကဘိုးကျုပ်ချစ်ရုပ်ထားစရာမလိုပါဘူးဘိုးကျုပ်စိတ်တက်ကိုအတူယူပြီးလိုက်နာချင်းချင်မှုပဲလိုပါတယ်လို့သူ့ရဲ့အမြင်ကိုရေးလာပါတယ်နောက်ထပ်သောရရှင်ကလည်းသူ့လိုပဲသဘောထားရှိသူပါသောရရှင်တူတူဆန်ကလည်းတိုင်းနာဒေတာတွေမှာဘိုးကျုပ်ချစ်ရုပ်တွေလိုက်ပြီးမဆိုင်ထူတင်ပါဦးတဲ့သူ့ရဲ့ခံယူချက်ကဘလို့နဲ့အခုလိုပြောလာတာပါလဲစစ်မှန်တည်ငြိမ်တဲ့ဖက်ဒရယ်ပြည်ထောင်စုအစ်စ်ဖွဲ့စည်းတိစောက်နိုင်ခြင်းမရှိသေးတဲ့၍ပြည်내ဒေသတွေမှာဗိုလ်ချုပ်ခြေရုပ်ကိုလုံးဝမဆိုင်ထူသင့်ပါအထူးသဖြင့်ရင့်ကျက်သောဒီမိုကရေစီနိုင်ငံရေးယဉ်ကျေးမှုအခြေမခံတဲ့၍ပြည်내ဒေသတွေမှာဗိုလ်ချုပ်ခြေရုပ်တွေကိုလိုက်ဆိုင်ထူတာဟာသက်ဆိုင်ရာပြည်내တွေကတိုင်းရင်းသားလူမျိုးစုတွေကိုဗိုလ်ကျအနိုင်ကျင့်တာပဲဖြစ်ပြီးတော့အဲ့လိုအတရားဓမ္မနီးနဲ့ဆိုင်ထူထားတဲ့ဗိုလ်ချုပ်ခြေရုပ်တွေကိုအခြေခံပြီးတော့လည်းပြဿနာတွေဖန်တီးပေါ်ပေါက်နိုင်တာကြောင့်ဖြစ်ပါတယ်ဥပမာအားဖြင့်တလောကပဲကချင်ဒေသမှာရှိတဲ့ဗိုလ်ချုပ်ခြေရုပ်ကိုတိုက်ခိုက်တာကဒေသခံတိုင်းရင်းသားတွေကဖြစ်နိုင်တယ်လို့လူမျိုးရေးအရနားလည်မှုလွဲမှားစေဖို့အဖွဲ့အစည်းတစ်ခုခုကရည်ရွယ်ချက်ရှိရှိလှုပ်ဆောင်တာလည်းဖြစ်နိုင်ပါတယ်။အခုအချိန်မျိုးမှာတိုင်းရင်းသားဒေသတွေမှာဗိုလ်ချုပ်ခြေရုပ်တွေမဆိုင်ထူတင်မှုဆိုတာကျမသဘောထားကိုဒီဆွေးနွေးကမ်းမှာပြောချင်ပါတယ်။တိုင်းရင်းဒေသတွေမှာဗိုလ်ချုပ်ခြေရုပ်တွေလိုက်ပြီးဆိုင်ထူတာမတင်တော့ပါဘူးလို့ဒီသောရရှင်တွေကပြောလာတဲ့အချိန်မှာနောက်ထပ်သောရရှင်တယောက်ကိုခင်မာဦးမြိုင်းလိုရေးထားပါတယ်။ညာမျိုးကထင်ပါတယ်နော်သူကလည်းမြန်မာနိုင်ငံမှာအဓိကအရေးကြီးတဲ့ကိစ္စရပ်တွေအတွက်ပတ်စံပိုသုံးတင်ပါတယ်အခုလိုမျိုးရုပ်ပြတတ်တဲ့အပေါ်ယံကိစ္စရပ်တွေမှာငွေကြေးမသုံးဆွဲတင်ပါဘူးဆိုပြီးသူ့ရဲ့အမြင်ကိုရေးလာပါတယ်ရှင်ပညာရေးကျန်းမာရေးလက်ပတ်ဆက်သွယ်ရေးလက်စမီရရှိရေးကဏ္ဍပေါင်းစုံလိုအပ်ချက်တွေအများကြီးရှိနေတာကိုသိသိချင်းနဲ့ဗိုလ်ချုပ်ရုပ်ထုတွေကိုဘာလို့များငွေကုန်ကြေးကျခံပြီးတိုင်းနဲ့ပြည်နယ်မြို့ရွာနဲ့တည်နေကြလဲဆိုတာကိုနိုင်ငံသားတစ်ယောက်အနေနဲ့စဉ်းစားလို့မရပါဘူးကြားဖြတ်နီးနေလို့ရ2020အတွက်ပါတီရဲ့ image အဖြစ်သုံးကျင်လို့တည်တာပါလို့ပြောရင်မှားပါလိမ့်မယ်ဗိုလ်ချုပ်ဆန်းကမြန်မာပြည်ရဲ့ခေါင်းဆောင်ပါရုပ်ထုဖြစ်မြောက်ရေးအတွက်အလွန်ငွေထည့်ဝင်ကြတဲ့လူရှင်များအားလုံးခင်ဗျားတို့မြို့နယ်ပြည်မှာပညာရေးကျန်းမာရေးလမ်းပတ်ဆက်သွယ်ရေးလက်စင်မီတွေပြည့်စုံနေကြပြီလားနိုင်ငံတော်စီးပွားရေးအခြေတဲ့ပေါ်နေချိန်မှာအဲ့ဒီပညာရေးကျန်းမာရေးလမ်းပတ်ဆက်သွယ်ရေးလက်စင်မီရရှိရေးတွေမှာထည့်ဝင်လှူဒါန်းလိုက်ရင်ပိုပြီးအကျိုးရှိမယ်လို့ထင်ပါတယ်
ဒီတော့ရှင်ကိုခင်မာဦးကနိုင်ငံတော်စီးပွားရေးအကျက်တဲပေါ်နေတဲ့အချိန်မှာတခြားပို့ပြီးအရေးကြီးတဲ့ကိစ္စတွေအတွက်ဒီငွေကြေးကိုသုံးဆွဲလိုက်ပါလို့အကြံပြုလာတာဖြစ်ပါတယ်သူတို့တွေကဒီပြီးခဲ့တဲ့အင်္ဂါနေ့တိုက်ရိုက်လိုင်းဆွေးနွေးခဲ့မှာ တဲ့ပြောဆွေးနွေးပြီးတော့သူတို့ရဲ့အမြင်တွေကိုရေးပို့လာတာဖြစ်ပါတယ်အခုလိုမျိုးစာရေးပြီးတော့ပို့လာတဲ့အချိန်မှာကျွန်မအားလုံးကိုမဖော်ပြနိုင်တဲ့အတွက်ကြောင့်မလို့တောင်းပန်ပါတယ်เนาะကျွန်တော်တို့စာရေးတော်တော်များများဖော်ပြနိုင်လိုက်တဲ့အခောက်တွေလည်းရှိပါတယ်ဒီလိုမျိုးဆွေးနွေးတဲ့အကြောင်းအရာပေါ်မှာတော်ရရှင်နေများများပါဝင်မှုမပါဝင်မှုပေါ်မှာမူတည်ပြီးတော့အခုလိုဖြစ်သွားတာလည်းဖြစ်ပါတယ်နားလည်
ဒီနေ့ရေဒီယိုအမြန်မာပိုင်းရဲ့ရုပ်မြင်သံကြားနဲ့ရေဒီယိုစီစဉ်တင်ဆက်မှုတွေနဲ့ပတ်သက်လို့အကြံပေးဝေဖန်ခြင်းနဲ့ပြီးတော့ VOA ကနေပြီးတော့မြတ်တာဒေလက်ဆောင်ကဏ္ဍမှာဒေသချင်းတွေလက်ဆောင်ပါခြင်းနဲ့နောက်ပြီးတော့ကိုထွေးစုံနေရတဲ့အဖြစ်အပျက်တွေနိုင်ငံရေးအခြေအနေတွေနဲ့ပတ်သက်လို့ကိုပိုင်းထင်မြင်ယူဆချက်တွေကိုရင်ဖွင့်စာရေးတင်ကြရင်ဆိုတော့ကျမတို့ VOA ကိုစာရေး
ပါတယ် Facebook အသုံးပြုတဲ့သူတွေအနေနဲ့လဲကျမတို့ဒီမြန်မာပြည်ကပေးစာများအစီအစဉ်တွေအစာရေးတဲ့အခါမှာလဲ Facebook စာမျက်နှာမှာလာပြီးတော့ရေးသားနိုင်ပါတယ်နော် Facebook မှာ VOA မြန်မာပိုင်းစာမျက်နှာဖြစ်တဲ့ VOA Burmese News ဆိုတဲ့စာမျက်နှာကိုတွားပြီးတော့ကျမတို့စီကို message ပို့နိုင်တယ်လို့မျိုးမှတ်ချက်တွေလဲလာပြီးတော့ရေးနိုင်ပါတယ် ဒေါရရှင်နေစီကတုံ့ပြန်အကြံပြုလာကြပါတယ်ကိုစောင့်မျှော်ကြိုးစွန်နေပါတယ်ရှင်အခုသေးတောင်းလာတဲ့ဒေါရရှင်ကိုအနေနဲ့ပြေးစင်ပါတယ်ရှင်ဒီဘက်သေးတောင်းလာတဲ့ဒေါရရှင်ကိုအနေနဲ့ပြေးစင်ပါတယ်ရှင်ဒီဘက်သေးတောင်းလာတဲ့သူကတော့ဗီဒီယိုကိုမကြာခဏအစားရေးတဲ့ဆာရေးဆီယာမှာစုမီကိုဖြစ်ပါတယ်မင်္ဂလာပါဗီဒီယိုရေဗီဒီယိုကိုနားဆင်ကြတာဆယ်စုနှစ်ကြာခဲ့ပါပြီပြပမီဒီယာတွေ
VOA ကိုနားမထောင်ရရင်မနေနိုင်တော့ဘူးအမြဲနားထောင်ဖြစ်ပါတယ် VOA ကိုတခါမှစာမပို့ဘူးမရေးဘူးပါဘူးဒါကြောင့်အမားပါရင်လဲနားလဲခွင့်လွှတ်ပေးပါလို့အခုမြမပြီကပေးစာများအစီအစဉ်မှာတခြင်းတောင်းညင်လို့ပါမမအေးသနာကြော်ရေးမမနဲ့အတူစုမရေစာဖတ်ပရိသတ်တွေလဲနားဆင်နိုင်မှုတခြင်းလဲတပုတ်လောက်လွှင့်ပေးပါနော်ဘာတခြင်းမဲ့လွှင့်ပေးလွှင့်ပေးမမအစဉ်ပြေတဲ့တခြင်းလဲတပုတ်လောက်လွှင့်ပေးပါလို့တောင်းဆိုပါရစေ ကျေးဇူးအများကြီးတင်လျက်ပါရှင့်ဗီအိုအေဒါထက်မကအောင်မြင်ပါစေလို့ဆုတောင်းလိုက်ပါတယ်ဒီလိုဒီတစ်ပတ်တော့စုမီကိုဘာတခြင်းလေးပဲဖြစ်ဖြစ်တခြင်းလေးတပုတ်ထုတ်လွှင့်ပေးပါဆိုလို့အင်ချစ်တီဆိုထားတဲ့တခြင်းလေးတပုတ်ထုတ်လွှင့်ပေးဖို့ရွေးချယ်ထားပါတယ်သူရဲ့အဖေအစိုးရကြီးချစ်ကောင်ဟောရင်တော့ကအရန်ပောက်ခဲ့တဲ့တခြင်းကိုသူကသူ့ရဲ့အသွင်တင်တဲ့ပြန်ပြီးတော့သူဆိုပြထားတာဖ
Thank you.
ဒီဆိုထားတဲ့အချက်ကြေညာစာရင်းဆိုတဲ့တခြင်းကိုနားဆင်ကြကြရပါမြန်မာနိုင်ငံနဲ့နိုင်ငံတကာရေးသားပေးပို့လာတဲ့ဗီအိုအေမြန်မာပိုင်းတော်ရုံးရှင်ရဲ့ဝေဖန်ချန်ပေးစာတွေရှင်ဖွင့်စာတွေနဲ့တေးသချင်းတောင်းလာတွေကိုတနင်္ဂနွေနေ့ညပိုင်းနဲ့တနင်္လာနေ့မနေ့ပိုင်းအချိန်တွေမှာမြန်မာပြည်ကပေးစာများအစီအစဉ်ကနေထုတ်လွှင့်တင်ဆက်ပေးနေပါတယ်ရေဒီယိုကနေပြီးတော့ဖန်ယူနားဆင်နိုင်တဲ
ဖြစ်ဘူးဆိုရင်တော့ဗီအိုရဲ့အင်တာနက်စာမျက်နှာဒါမှမဟုတ်ရင်လည်း Facebook စာမျက်နှာတော့မှာပြန်ပြီးတော့သွားနာဆင်နိုင်ပါတယ်เนาะကျမတို့ website လိပ်စာက bami.voanews.com ဖြစ်ပါတယ်ဗီအိုကိုလည်းစာရေးကြပါအောင်ရှင်တော်ရရှင်နဲ့အားလုံးရှင်လန်းချမ်းမြေ့ကြပါစေ အဲ့တော့မအေးတနာကျော်စီစဉ်တက်ဆက်တဲ့မြန်မာပြည်ကပေးစာကဏ္ဍကိုနားဆင်ကြကြတာဖြစ်ပါတယ်အခုတော့သတင်းစာဆရာဦးစီးသူအောင်မြင့်ရဲ့ပြည်တွင်းတုံးသက်ချက်ကဏ္ဍကိုထုတ်လွှင့်ပေးပါမယ်ကြရားဝန်ကြီးချုပ်အင်အားတုံးခုကြားမှာညက်သွားခဲ့သလားဆိုတဲ့ခေါင်းစဉ်နဲ့ဆွေးနွေးတင်ပြထားပါတယ်မှတ်အင်ဂျင်နီယာကကူညီတင်ဆက်ထားတာဖြစ်ပါတယ်ခင်ဗျာ အခုရပိုင်းတိုင်းငံရေးသမားတွေတိုင်းသားအရေးနဲ့လူခွင့်ရေးလှုပ်ရှားသူတွေမီဒီယာသမားတွေကြားစိတ်ဝင်စားဆုံးကိစ္စတစ်ခုကတော့ကြားပြည်နယ်လွယ်ကော်မြို့မှာဗိုလ်ချုပ်အောင်ဆန်းကျေးရုပ်စိုက်ထူဖို့ကြိုးစားတဲ့ကိစ္စဒေသခံတိုင်းသားလူငယ်တွေနဲ့အစုဖွဲ့တွေကဆန့်ကျင်ကန့်ကွက်ကြတဲ့ကိစ္စဆန့်ကျင်ကန့်ကွက်သူတွေကိုရဲတပ်ဖွဲ့ကအရေးယူဖမ်းဆီးတဲ့ကိစ္စပြည်ထနာကိုဖြည့
ဖြစ်ပါတယ်တကယ်စိတ်ဝင်စားဖို့ကောင်းလာကပြည်내ဝန်ကြီးချုပ်ရဲ့ပြဿနာဖြေရှင်းနေရပုံပါဝန်ကြီးချုပ်ဟာဘိုကျုပ်ကျေးရွာစိုက်ထူလို့တဲ့ NLD အင်အားစုတွေကတဖက်ဘိုကျုပ်ကျေးရွာစိုက်ထူတော်ကိုဆန့်ကျင်တဲ့ဒေသခံတိုင်းသားတွေကတဖက်တမ်းမလို့ဘက်ကလည်းသူ့ပြောစကားကိုမထောက်ခံဆိုတဲ့ဘေးကျန်နိုင်ကြအခြေအနေတွေရောက်သွားပုံရပါတယ် အခြားသောမြို့ရွာများမှလိုပါပဲကြားတင်တဲ့လိုက်ကော်မျိုးမှာလေဘိုကျုပ်အောင်ဆန်းကျေးရုပ်စိုက်ထူတဲ့ကိစ္စသူတို့အစိုးရသူတို့ပါတီကလုတ်ကင်ဆောင်ရွက်နေတာမဟုတ်ပြည်သူတွေကသူတို့ဘာသာဆောင်ရွက်တာဖြစ်တယ်လို့ပြောကြပါတယ်။NLD အစိုးရ NLD ပါတီကတိုက်ရိုက်အကောင့်ထဲဖော်ရမျိုးမဟုတ်ဘူးဆိုပေမဲ့ဘိုကျုပ်ကျေးရုပ်စိုက်ထူဖို့စ조사ကြသူတွေကတော့ NLD ပါတီဝင်တွေပါတီလိုလားသူတွေဖြစ်
ဒီနေ့ဆိုရကိုယ်တိုင်ဥဆောင်ဖွဲ့စည်းအကောင့်ထဲပေါ်ပေးခဲ့တာပါ။နောက်တော့အားလုံးသိကြပြီဖြစ်တဲ့အတိုင်းဒေသခံတိုင်းသားလူငယ်တွေနဲ့အစုအဖွဲ့တွေရဲ့ကံကွက်မှုထွက်ပေါ်လာပါတယ်။တကယ်တော့အဲ့ဒီကံကွက်ကြတဲ့ဆိုတဲ့ဒေသခံလူငယ်ခေါင်းဆောင်တွေဆိုတာကလည်းတခြားသူတွေမဟုတ်ပါဘူး။ တချိန်ကစစ်အာဏာရှင်စနစ်ကိုတွန်းလှန်ရမှာအနစ်နာခံအပင်ပန်းခံပါဝင်ခဲ့ကြတဲ့NLD လှုပ်ရှားမှုတွေမှာဝင်ပါဝင်လုခဲ့ကြတဲ့နောက်ဆုံး2005မှာNLD ပါတီအနိုင်ရအောင်ကူညီခဲ့ကြတဲ့ကရင်နီလူငယ်တွေပါအဲ့ဒီကရင်နီလူငယ်တွေရဲ့အကြောင်းပြချက်ကတော့သူတို့အနေနဲ့ဗိုလ်ချုပ်အောင်ဆန်းကိုလေးစားမျက်နှာတန်ဖိုးထားတယ်အထူးသဖြင့်ဗိုလ်ချုပ်အောင်ဆန်းစူးစမ်းရယူပေးခဲ့တဲ့ပင်လုံသဘ
ဘိုးကျောင်းရဲ့သဘောထားဂရိကဝိတွေကိုလူလာတယ်အဲ့ဒါတွေမပါတဲ့ဘိုးကျောင်းရုပ်ထုတသက်ကိုတော့လက်မခံနိုင်ဘူးဆိုတာပါပဲအခြားတစ်ဖက်မှာလည်းတိုင်းနာတိုင်းသူတို့အလေးမြတ်ပြုရာခေါင်းဆောင်တွေအသီးသီးရှိကြတယ်လို့သူတို့မှလည်းရှိတဲ့အကြောင်းအဲ့ဒီတက်ဆိုင်ရာလူမျိုးစုတွေရဲ့ခေါင်းဆောင်အထိမ့်မဲ့ရုပ်ထုတွေအသီးမှတ်ပြုမခံရသေးခင်ဘိုးကျောင်းရုပ်ပုံလာပြီးစိုက်ထူတာဟာမတင်
ဆနာပြမှုတွေဟာဒီဇယ်ဥတွေနဲ့မညီဘူးဆိုပြီးတားမြစ်ခေါင်းဆောင်တွေကိုဖမ်းပြီးတရားရုံးဖို့တရားစွဲခံရအာမခံမယူလို့အချုပ်ကျဆိုတဲ့အနေထားမျိုးရောက်လာတာဖြစ်ပါတယ်ဒီလိုအခြေအနေကြီးရောက်လာတာတော့ပြည်နယ်ဝန်ကြီးချုပ်ဟာကံကွက်ဆနာပြတဲ့လူငယ်တွေပြည်နယ်တွေကလက်နက်ကင်ဖွဲ့တွေအခြားအင်အားစုတွေနဲ့တွဲဆုံဆွေးနွေးတာမျိုးလုပ်ခဲ့ပါသေးတယ်ဒါပေမဲ့ပြည်လက်မှုမရသလိုအစင
ကျွန်တော်တို့မကြာခဏပြောပြသလိုတခြားလုပ်ဖို့ကံပဲတူလေလာသူခန်းစားရရတယ်။ဒီလက်ရှိ traditional media အရုပ်ပြောတဲ့ခုနကလိုပေါ့နော်။
Tugaro Pishin Tai Dadigo Pishia Mapibare. ဒီပြောဆိုချက်ကိုတိုင်းသာအင်အားစုတွေဘက်ကခါခါတီးတီးဖြစ်ကြပါတယ်။ဝန်ကြီးချုပ်ဟာဆန္ဒပြတာကိုစစ်တပ်နဲ့နှိမ်နှင်းမှုချင်းချောက်တယ်ဆိုပြီးဖြစ်ပါတယ်။အဲ့ဒီလိုအချိန်အများကမထင်မှတ်ပဲထွက်ပေါ်လာတာကတော့တက်မတော်ဘက်ကသတင်းထုတ်ပြန်ချက်ပါ။တက်မတော်သတင်းမှန်ပြန်ကြားရေးထုတ်ပြန်ချက်ထဲမှာပါတာကတော့အရေးပေါ်အခြေအနေနဲ့ပတ်သက်ရင်ဖွဲ့စည်းပုံခြေခံဥပဒေ2019အခန်း 8ပုံမှလေးရတစ်စင်းနဲ့လေးရစနစ်လေးရစတုံးမှဘလို့လောက်ရမယ်ဆိုတာဖော်ပြထားပြီးသားတမရော်ဘက်ကိုတာဝန်လွှဲနိုင်တဲ့တကယ်လုပ်ပိုင်ခွင့်ဟာတမရမှာပဲရှိပြီးဝင်ကြီးချုပ်တွေမှာမရှိတဲ့အကြောင်းကြားပြည်နယ်ဝင်ကြီးချုပ်အနေနဲ့အခြေခံဥပဒေကိုနားလည်မှုလွဲမှားစွာ၎င်း၏ထင်မြင်ယူဆချက်အတိုင်းပြောဆိုခဲ့ခြင်းသာဖြစ်တယ်လို့ဖော်ပြထားပါတယ်။တကယ်လဲဝင်ကြီးချုပ်UL ဖောင်ရှိုးနားလည်မှုလွဲခဲ့တာပါသူပြောသလိုစန္ဒပြမှုတွေကြီးမားမယ်ရဲတပ်ဖွဲ့ဝင်အင်အားထပ်ပေါ်တာမျိုးလုပ်နိုင်ပါတယ်အချားနီးလန်းတွေလည်းရှိနိုင်ပါတယ်ဘလို့ပဲဖြစ်ဖြစ်လက်နက်ကင်ဆောင်ထားတာမရှိတဲ့စန္ဒပြသူတွေကိုစစ်တပ်ခေါ်ပြီးဖြေရှင်းခိုင်းမယ်လို့ပြောမိတဲ့အတွက်တိုင်းသားတွေဘက်ကတော့ဝင်ကြီးချုပ်အပေါ်မကြေမနက်ဖြစ်သွားကြမှာကတော့အမှန်ပါပဲနောက်ဆုံးမှာတော့
ဒီနေ့ကျွန်တော်တို့ရှင်းပြပေးမယ့်အကြောင်းအရာကတော့ဒီလက်ရှိ traditional media အရုပ်ပြောတဲ့ခုနှစ်လိုပေါ့နော်။အမှန်တမ်းမှာတော့အင်အားစုတုံးခုကြားတဲ့ရောက်သွားတဲ့ပုံမြင်ကြရပါလိမ့်မယ်။ဒါပေမဲ့သူ့အနေနဲ့ဘယ်လောက်ပဲကြိုးစားကြိုးစားဘယ်လောက်ပဲတွေးဆုံညှိနှိုင်းတာတွေလုပ်လို့ဘယ်အင်အားစုရဲ့လူရင်းဆန္ဒကိုမှမဖြစ်စေနိုင်ဘယ်အင်အားစုကိုမှလည်းကျေနပ်အောင်စွမ်းဆောင်မပေးနိုင်ခဲ
다요 우시두 아미의 비벤 동다체 시즌고 나신게야라고ဖြစ်ပါတယ် VOA မြန်မာပိုင်းကတရင်းလာနေမယ့်နှစ်ဖက်အစီအစဉ်တွေဆက်လက်ပြီးတော့ထုတ်လွှင့်နေပါတယ်အခုတော့ကမ္ဘာတစ်လွှာထူးခြားစံပြသတင်းများအစီအစဉ်ကိုတင်ဆက်ပေးပါမယ်ထူးထူးခြားခြားစိတ်ဝင်စားစရာသတင်းတွေကိုမိုက်အီတန်ဆင်နဲ့ကိုငင်းချန်းတို့ကတင်ပြထားပါတယ်ခင်ဗျာ ဒီကနေ့ပုံစံဒီတော့ပါကစ္စတန်နိုင်ငံမှာကျင်းပခဲ့တဲ့ရွှေရွှေရဲတော်ပွဲမှာနိုင်ငံရေးသမားတယောက်အမိုက်ပုံတွေကနေမဲဆွဲခဲ့ပါတယ်ကိုဘာသာကိုတတ်မှတ်ထားတဲ့တဘာဝပတ်ဝန်းကျင်ထိန်းသိမ်းသမားအိုင်အက်စ်မန်မွန်မိုတီဝါလာကသူ့နိုင်ငံရင်ဆိုင်နေရတဲ့အခက်အခဲဖြစ်တဲ့ပတ်ဝန်းကျင်ဆိုင်ရာစိန်ခေါ်မှုတွေကိုထောက်ပြစည်းရုံးခဲ့ပါတယ်သူထောက်ပြတဲ့ပုံကတော့ဒီမ
ဒီနေ့ရေစိုးတွေချားထဲမှာပါကစ္စတန်နိုင်ငံအလံကိုကိုလိုမှာပတ်ပြီးတော့ဟောပြောနေတာပါဒီအမိုက်တွေကိုမရှိဘူးဆိုရင်တော့ဒီထဲမှာဆန္ဒပြဖို့ဟာသူ့အခွင့်အရေးဖြစ်တဲ့ဆိုပြီးတော့လည်းပြောပါတယ်သူ့ပါတီရဲ့အမှတ်တရစိတ်ကရေပိုက်ကောင်းတစ်စိတ်လည်းဖြစ်ပါတယ်ပါကစ္စတန်ဟာရေရှားပါမှုနဲ့ရင်ဆိုင်နေရပြီးတော့2020ခုနှစ်ကရင်လူတယောက်ကိုရေ900ကျော်ဝမီတာအောက်ပဲသွန်းလိုက်မယ်လ
ဒီနေ့ပါကစ္စတန်အထွေထွေရွေးကောက်ပွဲမှာတော့ ဒီနေ့ ပါကစ္စတန် အထွေထွေရွေးကောက်ပွဲမှာတော့ မဲမတမာမှုတွေရှိတဲ့ဆိုပြီးတော့ဆွဆွဲမှုတွေရှိနေပေမဲ့ ခရစ်ကတ် အားကစားသမားဟောင်း အီမန် ခန် ဦးဆောင်တဲ့ပါတီကအနေရအများစုနဲ့အနိုင်ရတာဖြစ်ပါတယ်ရှင် ဒီနေ့နိုင်ငံအနောက်မြောက်ပိုင်းကရွာလေးတရွာမှာသုံးပြစ်ပစ္စည်းတွေသုံးပြီးပန်းခြံတစ်ခုတိစောက်ထားပါတယ်။ပုံမြင်တွေဒဏ္ဍာရီတွေတဲကညှော်စင်ကြီးတွေထူးဆန်းတဲ့ရုပ်ထုတွေအတံမြီတဲ့ရေပန်းတွေစတဲ့ပစ္စည်းတွေအားလုံးကိုသုံးပြစ်ပစ္စည်းတန်တိုတန်စားတွေသုံးပြီးတိစောက်ထားတာပါ။ဒီပန်းခြံကိုဖန်တီးသူကအသက် 65နှစ်အရွယ်ရောဘတ်ကော့ဒရီဖြစ်ပြီးနှစ်30ကြာတိစောက်ခဲ့ရတာပါ။သူဟာကျောက်တုံးဘဘူးထုသူဘဝကနေလယ်သမားဖြစ်လဲ အလုတ်မျိုးစုံကိုလောက်ကင်ပူးသူဖြစ်ပါတယ်။လီစီယိုရွာကလေးမှာရှိရဲ့မြေနှစ်ဧကခွဲအကျယ်နေရာမှာအယုတ်ပေါင်း 80 ကျော်နဲ့ညှော်စင်ပေါင်း15ခုတိစောက်ထားပြီးတော့ဘသူမဆိုလာရောက်လဲပတ်နိုင်ပါတယ်။လူဘဝကြီးကိုညှင်းငွေတဲ့အတွက်ဒါရီအားလုံးကိုဖန်တီးခဲ့တာလို့သူကပြောပါတယ်။နောက် 15နှစ်20ဆက်လောက်ဆက်ပြီးတော့လဲအခုလိုဆွန့်ပြစ်တန်တိုတန်စားတွေကိုတုံးပြီးထူးထူးဆန်းဆန်းအယုတ်တွေကိုဖန်တီးခြင်းနဲ့လို့ပြောပါတယ်။ကမ္ဘာလက်ခီးတဲ့တွေအသွားများတဲ့နေရာနဲ့ဝေးပေမဲ့လဲ ဒီနေရာလေးကတစ်နှစ်ကိုဧည့်သည်3000ကျော်လောက်ဆွဲဆောင်နေတာဖြစ်ပါတယ်။လာလေတဲ့ဧည့်သည်တအူးကတော့သူငယ်ငယ်ကပုံမြင်တဲ့ကအယုတ်တွေကိုပြန်တွေ့နေရတယ်လို့ပဲလို့ပြောပါတယ်ခင်ဗျာ။
artificial intelligence ဒီယူနိုက်ဆိုင်ရှိတဲ့ AI နည်းပညာဖြစ်စားတာနဲ့အမျှတရုတ်နိုင်ငံမှာစုဦးတီထွင်သူတချို့ကဒီနည်းပညာကိုလိန်ဆက်ဆံဖို့တုံးတဲ့အရုပ်နဲ့ပေါင်းစပ်ဖို့လှုပ်ဆောင်နေပါတယ်တရုတ်နိုင်ငံတောင်ပိုင်းဂွမ်တောင်းပြည်နယ်မှာအခြေစိုက်တဲ့ WMDO အရုပ်ထုတ်တဲ့တရုတ်ကုမ္ပဏီဟာအကြီးဆုံးကုမ္ပဏီတစ်ခုဖြစ်ပြီးတော့ဒီကုမ္ပဏီဟာ 2016 ခုနှစ်လောက်ကစပြီးတော့ရိုးရိုးသားနဲ့စကားပြောလို့ရတဲ့အရုပ်ကနေမျက်လုံးလက်မောင်းနဲ့ခန္ဓာကိုယ်လှုပ်ရှားနိုင်တဲ့အရုပ်တွေကိုပြောင်းလဲပြီးတော့ထုတ်လုပ်လာတာပါ အခုချိန်မှာတော့အခြေခံအဆင့်အတမဲ့အမေးဖြေတွေကိုပဲလုံနိုင်ပြီးတော့စကားအပြန့်အလှန်အကြာကြီးမပြောနိုင်သေးပါဘူး အခုလိုအရုပ်တွေမှာသုံးဖို့AI နည်းပညာကိုဖွံ့ဖြိုးအောင်လုပ်ဖို့နည်းပညာကုမ္ပဏီတွေကစိတ်ဝင်စားမှုနည်းပြီးအတွက်ဖွံ့ဖြိုးမှုကလည်းသိပ်ပြီးတော့မရှိသေးဘူးလို့တရုတ်ကုမ္ပဏီကဝန်ခံပါတယ်။ဒီကိုရင်းနေအမျိုးသားအများစုကိုရည်ရွယ်တဲ့အတွက်ဒီရုပ်တွေဟာအမျိုးသမီးအရုပ်တွေအများစုဖြစ်ပြီးတော့လင်းတူစိတ်ဝင်စားသူတွေအတွက်အမျိုးသားအရုပ်တွေကိုလည်းထုတ်လုပ်ပါတယ်။ ဒေတာအချက်အလက်သူတည်တနာလုပ်တဲ့အဖွဲ့တစ်ခု JD.comအဆိုရဆိုရင်တော့2020ခုနှစ်ကြာရင်တရုတ်နိုင်ငံအတွက်အခုလိုလိမ်ပိုင်းဆိုင်ရာရောင်းကုန်ပစ္စည်းဈေးကွက်ဟာဒေါ်လာ9ဘီလီယံလောက်ထိရှိမယ်လို့ခန့်မှန်းထားပါတယ်ရှင်။ ဒါကတော့ထူးခြားစံပြသတင်းများအစီအစဉ်ကိုနားဆင်ကြရတာဖြစ်ပါတယ်။အခုတော့အင်္ဂါညတရက်လီလိုင်းအစီအစဉ်မှာ ဘာဆွေးနွေးကြမလဲဆိုတာကိုကြည့်ကြအောင်ပါခင်ဗျာ။ဒီမှာတပိုင်းမှာအကြီးမားဆုံးနိုင်ငံရေးပြောင်းလဲမှုဖြစ်ပေါ်စေခဲ့တဲ့ရှစ်လေးလုံးဒီမိုကရေစီရေးတော်ပုံကြီးပေါ်ပေါက်ခဲ့တာအခုဆိုရင်နှစ်30ဆီလာပါပြီ။ရှစ်လေးလုံးရေးတော်ပုံအတွင်းနဲ့အဲ့ဒီရဲ့နောက်ဆက်တွဲကာလတွေမှာတိုင်းပြည်ရဲ့ဒီမိုကရေစီအရေးအတွက်အသက်ပေးလူသွားကြသူတွေရဲ့မျှော်မှန်းချက်တွေဘယ်လောက်အထိအကော
ဒါရိုက်ပါဝင်ဆွေးနွေးလို့သူတွေအနေနဲ့ဆက်သွယ်ရမယ့်ဖုန်းနံပါတ်ကိုအင်္ဂါညမီပို့ထားပေးပါ။ဒါရိုက်ပါဝင်ဆွေးနွေးလို့သူတွေအနေနဲ့ဆက်သွယ်ရမယ့်ဖုန်းနံပါတ်ကိုအင်္ဂါညမီပို့ထားပေးပါ။ဒါရိုက်မပါဝင်နိုင်သူတွေအနေနဲ့လည်းကိုဆွေးနွေးကြတာကိုစာသားနဲ့ဖြစ်ဖြစ်အတန်ဖိုင်နဲ့ဖြစ်ဖြစ်ကြိုတင်ပေးပို့ထားလို့ရသလို VOA Facebook စာမျက်နှာ VOA Burmese News မှာလည်းမှတ်ချက်ရေးဆွေးနွေးနိုင်ပါတယ်။VOA ဖုန်းနံပါတ်က1239933999လေး။အီးမေးလ်လိပ်စာက burmese@voanews.com ဖြစ်ပါတယ်။ပါဝင်ဆွေးနွေးကြဖို့တော်တော်ရှင်တွေအားလုံးကိုဖိတ်ခေါ်ပါခင်ဗျာ။နှစ်ပတ်အင်္ဂါညတိုင်းလေးလိုင်းအစီအစဉ်မှာပါဝင်ဝင်ရောက်ဆွေးနွေးလို့သူတွေ ယူရီနီမာဘေးကတလင်းကနေမနေ့ဖက်ကျုပ်စီစဉ်ကိုဆက်လက်ပြီးတော့နားဆင်နေကြတာပါအခုတော့နိုင်ငံတကာသတင်းကျဉ်းချုပ်ကိုဒေါ်ကင်ယိုးတက်ကကြီးညာပေးပါလိမ့်မယ်ခင်ဗျာကမ္ဘောဒီးယားနိုင်ငံမှာတနင်္ဂနွေနေ့ရွေးကောက်ပွဲအတွက်ပြည်သူတွေမဲပေးခဲ့ကြပါတယ်ဒါဟာခမာနီအစိုးရပြုတ်ကြပြီးနောက်ပိုင်း၆ရက်မြောက်ကျင်းပတဲ့ရွေးကောက်ပွဲပါဒီရွေးကောက်ပွဲမှာအလားအလာရှိတဲ့တိုက်ခန
Mexico Nanang and Nizat the show. Design Tisawit, Lodoga, Yamungu Chamabin, Asua Yandari, Yasang Kong, Lupian Melo, American Tamara Donald Trump got the name and name of a change of labor. American Tiransuma Lumu, Chijais, Tamushi, a council senator, two down wood that Tamara Trump got two Dragani down so near Nibari. The money and the one Moto Mujang, Nipong Hazajo, Demajonsu, Mi, Chijetan, Kanyabi, Kuching, they sound to say Uremanashi near the low, Tamo Miasa, Owen Sankwabi, Pelu Yaku, Yangshu, Nitanya. So, I don't see the real Pio Jacko, Guga, be the name of Popiabari. Nea Domia Nama, Owen Sunqua, Bianchibu, Jinja, Jetri, Topian Tavi, Namani and Tama, and she vine at Levanti Darima, Yibi, Doka, the second day at Chosset, Dongu Punlet, Sanya Pinilaba. Langanodama, Uemi had to line the Sashit, Nasakuya Niriga, Baguna, Yango Dinoma, Dines and Tawan Shidu in it, Drizon B, Dia Evan Hutoban, Utu Evan Sanger, Kisa Jetrin, but the Pio Pio Jacobari. Did I yell? မြန်မာနဲ့နိုင်ငံတကာသတင်းအကျဉ်းချုပ်ကိုဒေါ်ကွန်မြူတာကြီးညာပေးခဲ့တာဖြစ်ပါတယ်အခုမနေ့အတွက်အစီအစဉ်ထုတ်လို့ရမှုကကိုညံဝေးအောင်ဖြစ်ပြီးတော့အတန်ပိုင်းဆိုင်ရာအင်ဂျင်နီယာကတော့ Great Buns ဖြစ်ပါတယ်ဗီအိုအေရဲ့သတင်းစာနေပင်တစ်ဖက်အစီအစဉ်ကိုလိုင်းတူပြီးတာနဲ့ဆက်လီ၄၀-၅၀တက်နဲ့လိုင်းလိုက်တာ၁၉၀ကနေထုတ်လွှင့်ပေးခဲ့တာပါဗီအိုအေကိုနားဆင်ကြကြတဲ့အတွက်အ
This program has come to you from the Voice of America, Washington.